Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Arahato Samma Sambuddhassa Mata Sashiku Shilabai Maya Tanenganundi Widodime Tadia Sao Tadia Sen Samyana Nia Tasako Aqua Kenka Widana Widodi Nedita Joe Mamugo Joe Piat Nine Nyamugo Ja on Lopo Dwe Pede a chain Nilan Ribo Can a John Diago Pianjidima can a body a job Paka Kala can labor a chubi mecamubo Te data Dama Wuriniagan Yamabawama a chubi me a kuboatim a chubi mecamio Ne Ubabeza Wuriniagan Tudia Wama chubi me can though Abra Bria Wuriniagan Talia Wama Savio a chubi de can Le Hodigan a chu mapide cameo Aditema Takudo Zo Witi Takutama Bade Zo Connejain Tema Premezo Sidinago Ditadama Wurina Kando Kode Ara goes and a TMB Buddha Premezo Sidina Bakan Lebo Ara Data Tama Wuriniaka Hobby can Surale a Jambe a jump by Japelas Zo Connejain Tema Premezo Ja Chit As a can a Jamani of Papizo to a Jew Piapiduani Hobby no a John Jacopia de Mozun Jim, Premezo, Sidana Chiao, Pajuas, data of Maudinia, cancel a Jew, Jai. Tazan on days and days in Piatlan Shanande Kalama, Sedwe, Pinide. A Pinide Satema, Zori Pare, a Zodema, Zoa the Capi, Konaka. We did the Kumas, Konajan Pare. Konajan Baro, a Konajanema, Promazon, the J, so that a John Dea Zoja. Data Maudinia can Pime. Kudole Pinande, Akudole Pinande. Arikaha, Dibuama, Shide, Kanda ye, a Jugo Bime. Kanda Mama Jubime, the Kanda go young Jubima, Mahobo. PC Osa, Go, Thaikago, Ja, a Jubime. Dibua, Dikanda go never there be a Jumba bid of Usui. Kanga, Pike Bibi. Can you do a leve, Pibi, Pise, Pileda, Moholo, Horomode, Hodigan? Can I Pido, Chidoabi? Pidado, Moholo. Hobina, the Biodaga. Can you do a Pibi, Pise, Pileda, Mohosora? Can I do a rock? Bidalem Moho, Bisalem Moho, Bimalem Mohoda, Pidet, Bakan, Ho, the Gan. That's why no Satema, we did a Piede, Eddie with Tima, Zo Conade, Bade. So Pieda and Joe, Mabeubia. A John or she needed no. Premazo, Sidana Sude, a John Diaro, she needed, good old Pimp, out of the Pimp, Joe, Mabe, a ho, the Gan. Tanasa de Kuto Kesa, Panari Padasa de Akudo Kesa, Kesa Dugo, PC Zide. Tadamazo, Sidanaha, Pupabeza, Wurinia can. Oh, that's when Kudo will look at chain. Peter Agudo will look at chain with my Piside Sidana Zoba, Tadamazovia, to Argon, Lopida. Ah, Magondi, and look, a pin and deal. Daniel now song Sidana, a gonzo, a gonzo molodua, a logo, loaded. Kudule hoi home, Agudule, hoi home. Adikanga. A cool leshy boama, Naboa, Pime, Dudia Wama, Joe, Bima. Dudia Wama, Joe Mabisun, ho, the Gambe. Kanga, a Joe Bimelo, Name Kanda Bimelo.
ဒီဘဝမှာပေးဖို့ပေးမယ်ဆိုတာလည်းမဟုတ်ဘူးနောက်ဘဝမှာပေးဖို့ပေးမယ်ဆိုတာလည်းမဟုတ်ဘူးဒါပေမဲ့ပေးနိုင်တဲ့အခြေအနေတော့ရှိတယ်ဒေတာနာမောင်အနေနဲ့အကျိုးပေးမယ်ဆိုရင်အကြောင်းတရားပြည့်စုံသွားတယ်အနာဂတ်ယန္တာဖြစ်ခြင်းနိရောဓသမဘမှာချောင်းခြင်းစေတနာကောင်းခြင်းလူဒန်းပေးကမ်းခြင်းဒီအကြောင်းတရားနဲ့ပြည့်စုံမယ်ဆိုရင်ပထမဆုံးစေတနာဒီဘဝမှာအကျိုးပေးမယ်ဒါကောင်းတဲ့ဘက်ကမကောင်းတဲ့ဘက်မှာဆိုရင်နာဂယန္တာဖြစ်ခြင်းနိရောဓသမဘမှာထားခြင်းစေတနာယုံမှခြင်းစောကခြင်းဆိုတဲ့အချက်၄ချက်ပြည့်စုံမှဒီဘဝမှာအကျိုးပေးမယ်ပြီးတော့သူပြောတာကတရမဇွန်စေတနာဥပပိစ္ဆဝိရိယဒုတိယဘဝမှာအကျိုးပေးမယ်ပြောတာမပေးခင်မှာဖြစ်တယ်အဟောတိကံဒါဆိုပေးတာမရှိဘူးလားပေးကိုပေးတဲ့ကံမျိုးရှိတယ်အဲ့ဒါကကရုကံမျိုးစားကရုကံကကောင်းတဲ့မှာဆိုရင်တော့မေဟောကံမျိုးဇံရတဲ့ပုဂ္ဂိုလ်တရားသိကြတယ်ဒါပေမဲ့ဇံတော့မလျှော့သေးနဲ့နော်သေခါနီးမှာဇံလျှော့ရင်တော့မစင်စားနဲ့ဒါကြောင့်ဇံရတဲ့ပုဂ္ဂိုလ်တရားလို့ပြောတာနဲ့ဇံရပြီးပြီဆိုတာနဲ့နောက်ထပ်ဘဝမြဲသွားတယ်ပြမပြရောက်ကိုရောက်မလို့မတွေးနဲ့နော်သေခါနီးတီဘာရှိအောင်လို့ဆိုဇံရှိနေရမယ်ဟောပြီးသေခါနီးတီဇံရှိတဲ့ပုဂ္ဂိုလ်တရား confirm သူကတော့ဒုတိယဘဝမှာအကျိုးပေးကိုပေးမယ်ဒါကကောင်းတဲ့ဘက်ကဒါဆိုရင်သူကသမဘတ်ရှိပါသမဘတ်ကိုပါခေါ်တာပေါ့ပရမဇန်ဒုတိယဇန်တတိယဇန်စတောရဇန်ပြီးရင်ပစ္စမဇန်ရူပဓမ္မ5ပါးအရူပဓမ္မ4ပါးဘယ်ဇန်ကိုရအဲ့ဒီရတဲ့ဇန်ကအကျိုးပေးကိုပေးမှာမို့လို့ဒါတရမဇွန်စေတနာကနေပြီးတော့ဥပပိစ္ဆဝိရိယကံကိုဖြစ်စေတယ်ပြီးတော့အာကုသိုလ်ထက်မှကြတော့သူကတမျိုးပြန်ကုသိုလ်နဲ့မတူဘူးကုသိုလ်ကသာအတ္တနဲ့ယဉ်ပြီးကြိုးစားရတာဗျအကုသိုလ်ကအတ္တနဲ့ယဉ်ပြီးကြိုးစားเสียမလိုဘူးစော်ကားလိုက်ရုံနဲ့လုံလောက်တယ်အဲဆိုတော့အမေကိုတတ်တာအဖေကိုတတ်တာယဟန္တာကိုတတ်တာသံဃာကိုသင်ခွဲတာသင်ခွဲဆိုတော့သံဃာကွဲအောင်လုပ်တယ်ပြီးတော့ဖះကိုဒုက္ခပေးတာမျိုးဟောဖះမရှိတော့ဖះဒုက္ခပေးเสียမရှိတော့ဘူးအမေကိုတတ်ဖို့လည်းအမေကသေးနေပြီအဖေကိုတတ်ဖို့လည်းကိုကလုပ်เสียမရှိဘူးဒါပေမဲ့ဦးဇင်းတို့စော်ကားလို့လွယ်ဆုံးတော့လူပဲလူကလူကိုမစော်ကားရင်ဘယ်သူမှစော်ကားစရာမရှိဘူးလူကဘလို့လို့ခွေသွားစော်ကားမှာတော့စိတ်လိုတဲ့ချိန်မှာတော့ကံရင်ကံမှာပေါ့ဒီတော့ပဲဒါပေမဲ့လူချင်းကြတော့ဘာဖြစ်လဲဆိုရင်လောဘလည်းပြန်ရတယ်ဒေါသလည်းပြန်ရတယ်မာနလည်းပြန်ရတယ်အိတ်သာအမျိုးမျိုးဖြစ်တာဗျာခွေးတကောင်များဘယ်သူမှအိတ်သာမဖြစ်ဘူးခွေးကိုအိတ်သာဖြစ်ဘူးလားဖြစ်ဘူးလားခွေးကိုဒါပေမဲ့ကိုထင်းချမ်းသာတဲ့ခွေးတွေရှိတယ်လေဟာဒီခွေကွာငါကားမပိုင်မဲ့သူကားစီးရတယ်ကွာအဲ့လိုဖြစ်တာဆိုတော့မဖြစ်ဘူးဒါပေမဲ့သူအားကြတာမျိုးတော့ရှိကောင်းရှိမယ်ကံကောင်းလိုက်တာခွေးဖြစ်ပေမဲ့လို့ငါတဲ့ပိုချမ်းသာတယ်ဒီလောက်ပဲခွေးကိုဘယ်လိုနည်းနဲ့မှအိတ်သာဖြစ်เสียမရှိဘူးဒါပေမဲ့လူကိုတော့မရဘူးနော်လူတောင်မှကိုမသိတဲ့လူဆိုရင်အိတ်သာမဖြစ်ဘူးကိုသိတဲ့ထဲကတရားရောဖြစ်မဲ့ဆိုရင်တော့အိတ်သာဖြစ်တတ်တယ်။အော်လူကိုစော်ကားတဲ့ကျင့်လူမှာရှိတယ်။အဲဆိုတော့စော်ကားတာကဆဲတာဆိုအောင်နဲ့တိတ်မထူးခြားသေးဘူးနော်။သတ်မှသူကဂရုကံဖြစ်တာ။တကယ်လို့များဆဲတာဆိုရဆိုပြင်ထား။သန္တရာတခြားကောင်းစရာမရှိဘူး။ဒါပေမဲ့ဒုတိယဘဝမှာကြိုပြီးမယ်လို့သူအာမမခံထားဘူး။သတ်ရင်တော့အာမခံရတဲ့ဥပပိစ္ဆဝိရိယကံမင်းသွားကိုသွားမယ်တဲ့။အဲဆိုတော့ဦးဇင်းတို့ဂရုကံထက်မှမကောင်းတဲ့ပင်စံနေကံ၅ပါးရှိတဲ့ထဲမှာဦးဇင်းတို့တော့မရှိဘူးထင်ရတာပေါ့နော်အခုချိန်ထိသိရသလောက်ဆိုရင်လူလည်းမတတ်ဘူးလေဗျာအဲ့ဆိုတော့ဦးဇင်းတို့မှမရှိဘူးဆိုရင်ဒုတိယဘဝမှာမကောင်းတဲ့အကုသိုလ်ကံကြောင့်အပယ်ကြားကိုကြားမှလားဆိုတော့ပြောရင်တော့ပြောရဲတယ်အဲ့ဒီအကြောင်းတရားမရှိဘူးဒါဆိုရင်ဘာဖြစ်မလဲမကောင်းတဲ့ကံကနေတော့အကျိုးပေးတဲ့တည်းမှာဆိုအပယ်ကြားစရာအကြောင်းမရှိဘူးဆိုရင်အဲ့ကံကအဟောတိကံဖြစ်သွားတယ်မပေးဘူးဆိုရင်ပြောတာနော်ပေးရင်တော့အဟောတိကံမဟုတ်ဘူးဥပပိစ္ဆဝိရိယကံဖြစ်သွားမယ်ပြီးတော့အလဲဆုံး၅ချက်စစ်တဲ့ကြတော့အပရပရိယဝိရိယကံတဲ့အဲ့ဒီကံကတတိယဘဝမှာစပြီးတော့အနာဂတ်ဘဝမှာအခွင့်ရတာနဲ့အကျိုးပေးလေရှိတယ်ဗျာဘာသာဆိုကုသကံမြေအကုသကံမြေပဲဥစဉ်တို့နေ့စဉ်နေ့တိုင်းကုသလုပ်နေရတယ်အကုသိုလ်တော့လုံးနေစရာမလိုပါဘူးအကုသိုလ်ဖြစ်နေပြီးသားဆိုတော့သူကလုံးစရာပုံမလိုတာဒါပေမဲ့ကံကောင်းတယ်ပြောရမှာဗျဒီလိုမျိုးအကုသိုလ်စိတ်တွေများနေတာတောင်မှလေ
အခုတို့ကျိုးကိုအသေးနဲ့ခံရဆိုတော့ဆိုတော့မရှိသေးဘူးဗျာအဲ့ဆိုရင်နည်းနည်းမှန်းကြည့်လို့ရတယ်ငါတော်တော်ရုံးမှတဲ့ထက်မှမပါသေးဘူးတော်တော်ရုံးမှတဲ့မှာပေါ့ဆိုရင်ပြန်ကြည့်တသက်လုံးကြိုးစားတယ်အခုထိလူမွေးသူမွေးမပြောင်းသေးဘူးဒါဆိုငါလည်းတော်တော်ကောင်းတဲ့ထက်မှငါလည်းမပါသေးဘူးဆိုတဲ့ထက်မှလည်းမပါဘူးကောင်းတဲ့ထက်မှလည်းမပါသေးဘူးမပါသေးဘူးဆိုရင်ပါအောင်ကြိုးစားရတယ်ဗျဘာဖြစ်လို့လဲဆိုတော့ကိုကကြိုးစားမှုအားနဲ့လို့မပါတာလည်းဖြစ်ကောင်းဖြစ်နေတာ哦တချို့ကျတော့နည်းနည်းလေးကြိုးစားတာနဲ့လေအများကြီးရတာကိုကြတော့မဟုတ်ဘူးနော်အတွင်းကိုလေ6ပေလောက်တူနဲ့မရဘူးကိုကြတော့ဗာလဲပေ60လောက်တူမှဟုတ်တော့ကြားပြီးပြန်တက်လာတော့မရအောင်လေဟုတ်တယ်မလားအဲ့ဒါလောက်တူမှရတဲ့ကံမျိုးဆိုရင်တော်တော်လေးတူးယူရတယ်ဗျလူတိုင်းမှာအပရာပရိယဝိနည်းကံဆိုရှိတာကိုယုံနံခန္ဓာအစဉ်မပြတ်သေးသေး၍တဲ့တန္တရာမှကျင်လည်နေရသမျှကာလပတ်လုံးအကျိုးပေးခွင့်ရမယ်ဆိုရင်အကျိုးပေးတယ်အဟောတိကံဖြစ်တဲ့ဆိုတာမရှိဘူးဘယ်ချိန်မှရှိတယ်ဆိုရင်နိဗ္ဗာန်ဝင်ရင်တော့ရှိတယ်ယန္နာဖြစ်ပြီးနိဗ္ဗာန်ဝင်မှတော့ယန္နာဖြစ်နေုံနဲ့အဟောတိကံမဖြစ်သေးဘူးတခြားလူမကြည့်နဲ့ရှင်အင်္ဂုလိမာလာပါဏာတိပါဒကံထဲမှာသတ္တကံရဲ့အဟောတိကံလို့ဖြစ်တယ်ဒါပေမဲ့ရိုက်တာနဲ့တာသူခံသေးတယ်ဗျဟိုလူကတော့နဲ့ပြစ်ဒီလူကခဲနဲ့ထုဘာဖြစ်လို့သူတို့ရဲ့အမျိုးတွေအသက်ခံရလို့တဲ့ဖုံကြီးဖြစ်နေလို့ဒါဒီလောက်သက်သာတာမကောင်းတဲ့အကျိုးကိုတော့သူခံရသေးတယ်ဗျဒါအပရပိယဝိရိယကံရဲ့အကျိုးဆက်ပဲဒါပေမဲ့ပါဏာတိပါဒကံရဲ့သတ်ဖြတ်မှုကိုသူတိုက်ရိုက်ခံရဆိုတော့မခံရဘူးအဟောတိကံဖြစ်သွားတယ်အဲ့ဆိုကံကဥစ္စာလို့ကြည့်မယ်ဆိုရင်ဒေတာဓမ္မရှိတယ်ဥပပိသရှိတယ်အပရပရိယရှိတယ်အဟောတိကံရှိတယ်ဒါဆိုကိုနေစဉ်လုံးနေတဲ့ထဲမှာဖြစ်တဲ့စိတ်ကိုပြန်ကြည့်အဲ့ဒါအကြောင်းတရားတွေပဲဗျမြင်လည်းပဲအကြောင်းဖြစ်တယ်ကြားလည်းပဲအကြောင်းဖြစ်တယ်ပြီးတော့အနံရင်စားရင်ထိရင်ပြီးတော့တွေးရင်အကြောင်းတွေဖြစ်နေတယ်အဲ့အကြောင်းတရားကိုကိုယ်ကပြန်ကြည့်ဒေတာဓမ္မဥပပိသစသည်ဖြင့်ဖြစ်ပြီးဆိုရင်ငါမှဘဝမသေးသေးဘူးအခုကသူပြောတာကင်္ခာဝိဒနာဝိတ္တိကိုယုံမမို့ကင်းအောင်ကိုကြိုးစားမှာဆိုတော့အကြောင်းတရားကိုတွေးလာတဲ့ပုဂ္ဂိုလ်တွေကအကြောင်းကုံအောင်ကြိုးစားမှာဖြစ်မှာဒါဆိုအကြောင်းကြောင့်အကျိုးဖြစ်နေရင်ငါမှကံဆိုတဲ့အကြောင်းတရားရှိရင်ခန္ဓာဆိုတဲ့အကျိုးတရားရနေအောင်မှာပေါ့ဒါဆိုခန္ဓာဆိုတဲ့အကျိုးတရားကိုကြည်ယုံနဲ့တင်ပဲကံဆိုတဲ့အကြောင်းတရားကိုမြင်ခွင့်ရတယ်တခြားမကြည့်နဲ့ဥစ္စာခန္ဓာကိုကြည့်လိုက်ကြားတဲ့ခန္ဓာကခန္ဓာ၅ပါးရှိတယ်အဲ့ဒီခန္ဓာ၅ပါးကကံတစ်ခုခုကြောင့်ဆိုတော့ရတာလေကံမရှိနဲ့ဘယ်လိုရမှာတော့ဒါဆိုရင်ဆိုပါစို့ဥစ္စာတော့ဒေတာဓမ္မဝိရိယနဲ့ကံကြောင့်တော့လူဖြစ်လာတာမဟုတ်ဘူးလေဥပပိသကြောင့်လားအပရာပရိယကြောင့်လားတော့မပြောတတ်ဘူးဒါတော့မပြောတတ်ဘူးပြောတာကိုသိကြတာကတော့ကံကြောင့်လူဖြစ်တယ်ပြီးတော့ပါကဒါနကြီးလေးတဲ့ကံမျိုးနဲ့ပတ်သက်သူပြောမယ်1ဂရုကံနဲ့ကြီးလေးတဲ့ကံမျိုး2ဘုလကကံအကျင့်များစွာပြတ်တဲ့ခံမျိုးဥစဉ်တော့သိထားတာပါလေအာစိန်တဲ့ကံအာစိန်နာပဲပြောဘုလပဲပြောဘုလဆိုတာအကျင့်ထက်လောက်တဲ့ဟာကိုဘုလလို့ဆိုတာသုံးတာနိပြီးတော့3အာသနကံဒီခဏလေးမှာဖြစ်တဲ့ကံမျိုးကတ္တကံလောက်တဲ့ဆိုရုံဖြစ်တဲ့ကံမျိုးအဲ့ဒီကံထဲမှာတဲ့ကုသိုလ်ကံဖြစ်ဖြစ်အကုသိုလ်ကံဖြစ်ဖြစ်ဂရုကံလောကံဆိုတော့2မျိုးရှိတဲ့ထက်မှာအကုသိုလ်နေရာမှာမာတုကရကစာရှိတဲ့ပင်စာနန္ဒိယကံနဲ့သေတဲ့တန်အောင်မိစ္ဆာယူကိုမစွန့်တဲ့နေရတာမိစ္ဆာတိတိကံဆိုတဲ့အကုသိုလ်ဂရုကံဟာအလွန်ကြီးလေးတဲ့အပြည့်ဖြစ်တယ်။ကိုတော့ကံနှမျိုးပြောပြီနော်။ဂရုကံထဲမှာတဲ့မကောင်းတဲ့ကံကိုကြည့်မဲ့ဆိုရင်တဲ့ပင်စာနန္ဒိယကံရဲ့မိစ္ဆာဒိဋ္ဌိကံရဲ့မိစ္ဆာဒိဋ္ဌိကတော့ချွန့်ချက်လေးနဲ့ပြောထားတာဗျ။သေတိတိမိစ္ဆာအယူကိုမစွန့်လို့မှဟုတ်ပြီနော်ဒါဆိုရင်အမေတ္တာပိတ္တာသိတတ်အောင်ဒီဘာမှမဆိုင်ဘူးသတ်ပြီးရင်ကံကမြောက်နေပြီသားပေးကိုပေးမှာဟုတ်ပြီနော်ဒါပေမဲ့မိစ္ဆာတိတိကြအဲ့လိုမဟုတ်ဘူးနော်သေတဲ့ထိယူမဖះလောင်းတစ်ခါကြုံဘူးတယ်လေဗျဘဝတစ်ခုမှာနေရတဲ့မိစ္ဆာတိတိရဲ့အကျိုးကိုသူသိကျင်တာဘာအကျိုးများရနိုင်ပါလိမ့်ပေါ့သူယူတာအဲ့ဟာယူသေခါလေးမှာနမိတ်ထင်တာကိုကားထင်တယ်တဲ့တော်တော်ဆင်မပြေဘူးမိစ္ဆာဒိဋ္ဌိရဲ့ကံကတော်တော်ဆိုးပါလားပေါ့
အဲ့ဒါနဲ့ဖះလာမို့လို့သာပေါ့ဗျာမြင်စွန့်နေတာသူကဘောနဲ့သမာဓိတိနဲ့လာတဲ့ပုံကုံမို့လို့ကိုဆိုရင်တော့သေတတိပါသွားမှာသူကသေခါနီးစွန့်နိုင်တာသူပြောတာမှာလဲသေတိတိုင်းအောင်မိစ္ဆာယူကိုမစွန့်တဲ့နိယတမိစ္ဆာတိတိမျိုးအဲ့ဒီအာဟုသောဂရုကံအလွန်အပြစ်ကြီးတဲ့အတွက်ရှေးဥစွာအကျိုးပေးတယ်တဲ့အကျိုးပေးကိုပေးမယ်ကံမျိုးပေါ့ဗျာအဲ့ဒီနှစ်ခုရဲ့ထူးခြားချက်ကိုသူက compare လုပ်ပြထားတာရှိတယ်ဂရုကံကနိယတမိစ္ဆာတိတိလည်းဂရုကံပဲဒါပေမဲ့ဂရုကံစစ်တော့မဟုတ်ဘူးနော်စွန့်ရင်ဘာဖြစ်လဲလူပေါ့သွားတယ်မစွန့်ရင်တော့ဂရုလေးတယ်ဒါပေမဲ့အမေတ္တာမျိုးတော့သိရတယ်ဂရုပဲဒါပေမဲ့အဲ့နှစ်ခုစုလုံးကိုဟိုလူကလည်းသေတဲ့ထိမစွန့်ဘူးနောက်တစ်ယောက်ကတော့အမေကိုတတ်ထားတယ်အဲ့နှစ်ယောက်အဝိဇ္ဇကိုကြားတယ်ဆိုပါစို့တဲ့အဲ့နှစ်ယောက်စလုံးအဝိဇ္ဇကြားသွားတဲ့ခါမှာကံကောင်းရင်တော့သူတို့ကြားသွားပြီးသိမကြဘူးကဘာရပြက်ရောတဲ့ကဘာပြက်တဲ့နေရာမှာမိကြောက်ပြက်တာရဲ့ရေကြောက်ပြက်တာဒါလေးလာမှသိတာနော်ကဘာပြက်တယ်လို့ပြောလိုက်ပြီးဆိုအကုန်လုံးပျက်စီးတယ်လို့ထင်တာမဟုတ်ဘူးအေးမီးလောင်တို့လို့ပဲတချို့ရက်ွက်ပဲမီးလောင်တာလေတချို့ရက်ွက်မီးမလောင်ဘူးလေအဲ့ဆိုမီးလောင်တဲ့ရက်ွက်မှာမနေဘဲနဲ့မီးမလောင်တဲ့ရက်ွက်မှာနေလို့ရတာပေါ့အဲ့ဒါကိုတို့ကနားမလဲဘူးဥစဉ်တော့တတတကိနာဝါဒအထမေတက်ကစတုတတိယတာပေါ်နာဧကောဝါယုရတိယဆိုတဲ့စကားလုံးရှိတယ်လေမီးနဲ့9ကြိမ်လောင်တယ်တစ်ခါလောင်ရင်အများကြီးလောင်တာကိုတစ်ကြိမ်လောင်လိုက်တစ်ခါပြစ်လိုက်နောက်တစ်ကြိမ်လောင်လိုက်တစ်ခါပြစ်လိုက်နောက်တစ်ကြိမ်အဲ့လို9ခါလောင်တယ်အဲ့လို9ခါလောင်ပြီးမှဘာဖြစ်လဲရေနဲ့ပြည့်စည်တဲ့ကဘာဆိုတာဖြစ်တယ်အဲ့ဆိုတော့ဥပမာဆိုပါစို့မီးနဲ့9ကြိမ်ပြည့်မဲ့ကဘာထဲမှာပရမတ်တစ်ကြိမ်ပြည့်မဲ့ကဘာတစ်ခုဟုတ်ပြီနော်ပရမတ်တစ်ကြိမ်ပြည့်မဲ့ကဘာတစ်ခုပြတ်တော့မဲ့ဆိုတာနဲ့အမေကိုတားထားတဲ့ပုံကိုတရားကလွတ်တယ်လေဗျဟုတ်ပြီနော်ဒါပေမဲ့နေရာမိစ္ဆာတိကံကိုယူမိပြီးတော့အဝိဇ္ဇကြားတဲ့ပုံကဘာပြောင်းခံရတယ်ချီသွားတာတော့မဟုတ်ဘူးပေါ့ဟုတ်တယ်မလားကဘာပြောင်းတော့ဆိုပါစို့ကဘာအစ်စ်မှာနောက်ထပ်မီးနဲ့ပြည့်မဲ့ကဘာကိုသူပြောင်းပြီးတော့ခံရတယ်တဲ့ဟိုလူတယောက်ကြတိုင်းလုံးမဟုတ်ဘူးဒီဘဝမှာတင်မဲ့လွတ်သွားတယ်နောက်ထပ်အသိဖြစ်မဲ့ကဘာမှာခံစားခွင့်မရှိဘူးတဲ့ဒါလည်းပဲကဘာပြက်တာနဲ့သွားဆုံးမှာပါဟောမှာစိတ်ကူးတော့သိမြင်နေပေါ့ကဘာတကူပြက်ဖို့ဆိုရင်ဘယ်လောက်ကြာလဲဆိုတော့64ကတ်အန်ဒရကတ်64ကတ်ကြာတယ်အခုဘယ်နှကတ်မြောက်ဘယ်နှကတ်မြောက်5ကတ်မြောက်ဒါ64ကတ်လေး5ကတ်မြောက်ဟုတ်တယ်မလား5ကတ်မြောက်ရှိတယ်အဲ့ဒါနောက်ထပ်ဘယ်လောက်ကျန်သေးလဲဝေးကျန်သေးအေးစေးမတူဒါဆိုအေးစေးဆိုဒီချိန်မှာအမေကိုသာတတ်မိတော့ပြီးပြီအဲ့ဒါချိုင်းနေရမှာသူပြောတာပါလေကဘာပြက်တာနဲ့သွားကြုံမှာမကြုံစင်တော့မစင်စားလဲအဲ့ဆိုရင်ပါဘယ်လောက်ကြာနေရောက်မှာလဲ59ကနေရောက်မှာပေါ့အဲ့ဆိုနေလားဆိုတော့မနေဘူးစိတ်ကူးတော့မြင်နေပေါ့ဒါ compare လုပ်ပြတာပြောတာပါနေရာမစ္စတိကံရဲ့ကြီးမဟာဘုံကိုပြောတာပြီးတော့ကုသိုလ်နေရာမှာကျတော့မေကိုကုသိုလ်ဂရုကံတအားကိုအာနုဘောကြည့်တဲ့အတွက်ပထမဆုံးအကျိုးပေးတယ်တဲ့ပြီးတော့အကျင့်များစွာပြုထားတဲ့ဘဟုလကံအကျင့်များစွာမပြုရတဲ့အဘဟုလကံဆိုတာနှစ်မျိုးရှိတဲ့ထက်မှာတဲ့ကုသိုလ်နေရာမှာသီလစင်ကြယ်ခြင်းစတဲ့ကောင်းတဲ့အကျင့်သူတိလျကံအကုသိုလ်နေရာမှာသီလပြည့်စုံခြင်းစတဲ့မကောင်းတဲ့ဒုတိလျကံဆိုတဲ့ဘုရားကံဟာရှေးဥစွာကြိုးပေးတယ်တဲ့ဒါဆိုရင် तू ကအာစနကံနှစ်မျိုးထဲမှာ तू ကကောင်းတာလည်းရှိတယ်ဆိုးတာလည်းရှိတယ်ဒါတော့ပြောစရာမလိုတာမကောင်းတာနဲ့အလေးချင်းများတဲ့ပုဂ္ဂိုလ်ရှိတယ်ကောင်းတာနဲ့အလေးချင်းများတဲ့ပုဂ္ဂိုလ်ရှိတယ်မကောင်းတာနဲ့အလေးချင်းများမကောင်းတာနဲ့ကြိုးပေးမှာပေါ့ကောင်းတာနဲ့အလေးချင်းများကောင်းတာနဲ့ကြိုးပေးမှာပေါ့ဒါအာစနကံတကယ်လို့ဂရုကံမရှိဘူးဆိုရင်တဲ့အာစနကံပြင်မယ်ဟုတ်ပြီနောက်ထပ်သေခဏိကာလမှာအဖန်တလဲအောင်မေအနှုံသွင်းအပ်သောကံဟာအာသနကံတဲ့ဒီကနေ့မှာထပ်ပေါ်နေတာအရိုက်ပဲပေါ်အောင်ပြောင်းမသွားဘူးနဲ့ဓာတ်ပဲပေါ်နေမှာအာသနကံတဲ့အဒီကနေ့ပုဂ္ဂိုလ်တရားကထပ်တလဲအောင်မေခြင်းကစွမ်းနိုင်ပါမှုတဲ့အဲ့ဒီအာသနကံကဘဝအသက်ဖြစ်ခြင်းဆိုတဲ့အကျိုးကိုပေးတယ်အဲ့ဒါကမပြတ်ဘူးဆိုရင်အကျိုးပေးမှာဥပမာဆိုပါစို့
Damba da tika so the lu. To a most singer, Nini Biore. Miato Mosega, Meda. To Mosega, Nida, Nijin needed it. Suludaga, Joma Bogo di Yaudevia. And on it, the Indian Bonnie Biora, Dilu Bomium Bonga Boo. And on it, Bomelo Machilo le do a hope that logo to Segura. The Miata winner. Tune Yini de Temiaga. Let option in the Miabuya did it, Digon, Luyoma Bay. Luyoma Sura, Tata Bioramo, who Pola Luyoma Sura. Digon Luyoma Bay, Senatio, the Miachin Hila, Luyoma, the Bioa de Boa. Digon Luyoma, Lemacan and Boo, say I, Pavio, no, Jonathan Gajamolo, Anna will let him be or they be Agua de Tibetiawa, request low desert, let him be like that. And the Kaja was Anazia, Lura, Yashi, who Poroma, Miva, you are in Maya. Miro, Thidan, Chaman. Tabimia, Yazuma, Miazoabia, Boda, what are you the Obodi? Nyari. That's what we are, Lu, that boy, Toto won't leave Yara. Arane, a Machara, Kuchina Daja. Changalu, Flome. But who am I who? Maniga Momuela go. Tempadatica, most say needed told them it. A contapidabia, who lay a good boy on Matata, the charm young hobo, Maro, Subo Sobe, this is Shiame. But Lunina, this is a Passia John, Meshibu, or Dadamano, Macona Donida, who's in a study trouble builder. Gone down load poor Lopet Dioga, Papillo, Macona John, Biorale. Sensabo. A good group, Macona look at Abe, Malone and Boo, John and Boo. I don't Macon, I do that. I mean, to Macon, I do Tobias and Lobo, to Macon, loaded and Tazia, Lobo. Oh, I Lea goes in there, Koyaga, Aramio, or the Mama Ville, Yaudama. And I would do my quarter, Joma, that logo loaded at being, say God, Joma. Tabilla the go, Lea goes a Goya. Oh, did one legend a ball. And then the sun on the do, Canada. They don't hang on my. Then a Jalabu machine do. Sapo, 200 Tapo. Kigale Magona Ovia, Tanale Mashibu, Pido, Liasele Mashibu, I was a Hessishi, Tanashi, Tida Bogona by the Seshi, Pomananda, the Orionanga Mali, Siduka and Tirali, just as a Senate did. To whom I walk. Tankan with on my Tugana, Dirabe, do your island hobo, Dow, town do you Levin Koda. The Chebedevia. But just attack and a bobo, living at 2 or Jenny Mesme, Najima Sulu, Devia. To Koda Bo, there are Conessa Jola, Miarabo. Amshi of Koda, Mabiabude, Eranet, retire billet, Menaro. 2 year Boama, Gila, Bodaga can even, Arsenic and Bale, Macone Agudo can read Jibe. Eranet, and now you're there, chamber. I want 3 beat Lenet Messahiara. A good 3 Mabida Lenet, 10 minutes out Maba. Say, go on at the Kajan, Boho, Beyonce, this one, Oziabe. Did you say, go on in the chain of Bodurabia? Shinari Bodrado, Shimauland, Shimakatabado, being Piaro Suraga. Nidini a Leon, Jala Bisorane, Tinigo, but do a Limbia Mina Twinina. I also have called a Bobo de and the Kanya say on them with Hypo, Lure. Chida Bona doing Obama, a good Chidoli, a Bogo Sega, Tashin a bien. Dinia to Thema, they not Yajama Bogomodo. Arana Gavido, to go dear Hoy, Tradia Shidala, Meshibula, Diga Tradiabe, Tada Tradi organs so that John Jim Tadadia, Tahli, Oga, Jonina, Tumatadia, Meshus and ADM Yanabu, and I do Gido, oh, Tradia Shidabe, and I soon enjoy. Tadadia Shida Bogo, soon enjoy Lura Bobia, Name, Palaba Tadadia Shishia. Adinia, maybe on the Bogodia built as a cow, Chia Tai, Gogoza, she said. Ludan and Jabumabo, Macona Abu the Ludan, they are the Gon Yebe. Who's in a Bomasa? None of them, Nejide. Pablo and Nejide, Abalo Nejide, and Lube, Mina Bureau, Giant, poor Loda Loya, Macamus and Pavilla, go on here, they got a Mojini, nothing beyond. Mayom Melo Guinida,
အဲ့ဒါဝီစီကိစ္စပဲလေသူကိုယ်သူတတ်နေတာပဲတနေ့မဆိုရင်ကိုစားဖြစ်စေတာလေဟုတ်တယ်ငါဘလောက်ပဲကောင်းတာလုပ်ကောင်းတာကြိုပြီးမှမဟုတ်ဘူးအဲ့ဒါကုသကံကိုယုံမသွားတာဝီစီကိစ္စပြီးတော့ငါမကောင်းတာကိုလုပ်ခဲ့တဲ့ဆိုတာတွေးနေရင်ကိုစားဝီစီကိစ္စကတိရစ္ဆာန်ဖြစ်စေမှာကိုစားကငရဲ့ပုံမှန်ကောင်းတာတခုမှမရှိဘူးအခုသူကြုံနေပြီတခုဟာတရားနာတာဘလို့မအောင်မရဘူးရှင်သာရိပုတ္တရာဘာတာကိုကြည့်တယ်ဟာတခါကြီးတရားနာတာဆင်မပြေဘူးလားရှင်မြတ်ပဲလို့ပြင်မာတော့မယ်ပြီးတော့250လောက်လူသက်လာတာအခုတရားလေးတစ်ခါနာအောင်နဲ့တော့ကောင်းတဲ့ပုံရောက်မှာမဟုတ်ဘူးအဲ့ဒါနဲ့မေးတာပေါ့နေစမ်းပါဦးဒီလူသက်တာတခါကြီးသက်ချင်လို့လားသူမြတ်သက်ခိုင်းတာလားရှင်ပြရဲ့ဒီတော့ဘယ်သက်ချင်ပါမလဲသူမြတ်သက်ခိုင်းတော့သက်တာပေါ့ဒါဆိုရင်ဒီအကုသိုလ်တခါအကုသိုလ်ပြောလို့ရမလားဟုတ်သားပဲဒီအကုသိုလ်မဟုတ်ဘူးပါတာရှင်သာရိပုတ္တရာမင်းမအကုသိုလ်မရှိပြောတာမဟုတ်ဘူးဘယ်သူအကုသိုလ်လဲမင်းအကုသိုလ်လားဒီအကုသိုလ်မဟုတ်ဘူးဆိုတာနေပါလာပေါ့သွားတာနံပါတ်1ဝိသေကိစ္စပြောက်သွားတယ်နံပါတ်2ကိုကုစားပြောက်သွားတယ်ဝိသေကိစ္စနဲ့ကိုကုစားပြောက်သိကြတယ်ဗျတတ္တတရားပေါ်တယ်အဲ့ချိန်မှာသူတရားဟောတာအခုသူပြောတာရှင်းလေးရဲ့သေခာနေသောသူဤသူသည်အဖန်တလဲလဲအောင်မေခြင်းကစွမ်းနိုင်ပါမှုဆိုတာသေခာနေတိထက်ပေါ်နေရင်ပြောတာနော်အခုထက်မပေါ်ဘူးလေဘာဖြစ်သွားလဲပြောင်းသွားတာဟာသူကျင်နေလိုက်တာတရားနဲ့နာပြီးတော့ဆွန်လဲလှူရဆွန်လို့တာကဒါနကံပေါ့ရှင်သာရိပုတ္တရာတို့လုပ်တယ်ဆိုတော့ပြည့်စုံမှာပါပဋိဒါနလည်းပါမှာပဲပတ္တနဝရဏလည်းပါမှာပဲသီလပါမှာပဲရှင်သာရိပုတ္တရာကိုယ်တိုင်ဆိုတော့အပ္ပဇာနာရှိမှာပဲဝေဝဆာရှိမှာပဲတရားနာတယ်ဆိုတော့ဓမ္မသဝနာကုသိုလ်ရှိမှာပဲဒါနသီလဘာဝနာသုံးခုစလုံးရှိနေတာကုသိုလ်ကံကအားနဲ့လားအားကောင်းတာသွားပြီးတော့နတ်ပြည်ပဲသူအောင်ကောင်းနေတာကိုရှင်သာရိပုတ္တရာလိုပုဂ္ဂိုလ်ကိုလှူရတယ်ဆိုတာရှင်သာရိပုတ္တရာကိုလှူရလို့မဟုတ်ဘူးရှင်သာရိပုတ္တရာမှာသူကလုတ်ပေးတဲ့နီလန်ကတိတ်ကောင်းလုံးတယ်ရှင်သာရိပုတ္တရာကြောင့်မဟုတ်ဘူးရှင်သာရိပုတ္တရာလုတ်ပေးတဲ့တရားရဲ့ဂုဏ်ကတိကျလွန်းလို့ဒါနပါတယ်သီလပါတယ်ဘာဝနာပါတယ်ဒါနသီလအားကောင်းနေလို့တော့ပဲသိတော့ဘာဖြစ်လဲနတ်ပြည်ရောက်သွားတာတကယ်လို့သာအာသနာကသူပြောတဲ့အတိုင်းပေါ့နော်သေခါနီးမှာသူလောက်ခဲ့တဲ့အကုသိုလ်ကံကိုအဖန်လဲအောင်မိနေမယ်ဆိုရင်အာသနာကသူအကျိုးပြမှာပဲဟုတ်ပြီနော်အဲ့ဒီစိတ်ကမရှိဘူးဆိုရင်ဘာဖြစ်လဲအတိတ်ကလောက်ခဲ့တဲ့အာသနာကဝင်ပြီးအကျိုးပြမှာပဲဒါမကောင်းတဲ့ဘက်ကတွေးတာဒါပေမဲ့အခုသေခါနီးမှာဖြစ်တဲ့အဖန်လဲအောင်မိခြင်းငါစွမ်းနိုင်ပါမှုဆိုတာသူဖြစ်တာကဘာဖြစ်တယ်ဆိုကုသိုလ်ကံအဖန်လဲဖြစ်သွားတာသေခါနီးမှာအဲ့ဆိုတော့မကောင်းတဲ့အာသနာကလောက်ထားတာပေါ်မလာဘူးအာသနာကတော့အာသနာကမယ်နော်မကောင်းတဲ့အကုသိုလ်ပေါ်ရင်တော့အပယ်သွားရမယ်ကောင်းတဲ့ကုသိုလ်ပေါ်ရင်နတ်ပြည်ရောက်မယ်အဲကြောင့်လူတရားကိုဘယ်လိုနည်းနဲ့မှဆုံးဖြတ်လို့မရဘူးဒီဝရနဲ့ပတ်သက်ပြီးပြောတဲ့စကားပေါ့ဒီဝရကိုတဲ့မင်းအဝိဇ္ဇကြမယ်လို့ပြောရင်စိုက်ကိုတဘာဝရဲ့ဖះကဒီဝရကို600မရောက်ဘူးလားဒါလည်းမှန်တာပဲဒါစဉ်းစားစရာပြောတာဒီကောင်ကမွဲမကောင်းအဲ့လိုပြောရင်လေစိတ်ကစိုက်ကိုတဘာဝရကိုစိတ်ကမှဘာဖြစ်သွားလဲငါလူကြီးတွေကမွဲမပြောတယ်ငါဖြစ်ဖို့မလွယ်ဘူးလူတော်တော်များပြောတာတချို့လူကြတာအဲ့လိုမဟုတ်ဘူးလေဖြစ်အောင်လုပ်တာဒါပေမဲ့ဘုရားရဲ့စကားကိုကြားတဲ့ပုဂ္ဂိုလ်တရားတော့သိကြတယ်လို့ပဲလေယုံပါပဲအဲ့ဒါနဲ့ဘုရားကိုမေးတာပေါ့နေစမ်းပါအောင်တဲ့ဒီလိုမျိုးပြောရင်ဒီဝရကို600မရောက်ဘူးလားဆိုမဟုတ်ဘူးကွာတဲ့ဒီဝရမှာအဲ့နဲ့ထိုးကြည့်လိုက်တဲ့အဖျားလေးနဲ့ထိုးကြည့်လိုက်အောင်တေးလေးနဲ့ထိုးကြည့်လိုက်အောင်အဲ့ဒီထိုးတဲ့နေရာမှာအသားဆိုတော့နာတာပေါ့နော်ကိုယ်တို့ဖြစ်เสียနေရာများရှိတဲ့ဆိုရင်ငါကသူ့အပယ်ကြမယ်လို့ပြောလို့မရဘူးတဲ့အဲ့အဖျားလေးနဲ့ထိုးတာကိုယ်တို့ဖြစ်ရမယ့်နေရာသူ့မှာတစ်ခုမှမရှိဘူးတဲ့ဒီဘက်ကကျွန်းတော်ကကြည့်အောင်လေတန်ခါဘေရခကံလည်းပါတယ်ပြီးတော့လောဟိတုပ္ပါဒကဖေရကိုသွေးစင်းတဲ့အောင်လှုပ်တာဂရုကံတခုတည်းမဟုတ်ဘူးနှစ်ခုကြောက်စရာကောင်းတာအဲ့ဒါကြောင့်သူ့မှာဘာမှမရှိဘူးတဲ့ဒါဆိုရင်ဦးဇင်းတို့ဘယ်သူပဲဖြစ်ဖြစ်လောကမှာကြည့်လိုက်တော့ကံ၅ပါးကိုကျွလွန်တာမဟုတ်ဘူးဆိုရင်ဒီလူကတော့ငရဲသွားမဲ့ကောင်သွားမပြောနဲ့အောင်သူ့ပြောရင်ကိုသွားမှာသူသွားဖို့မသေးကြဘူးကိုသွားဖို့သေချာအခုဘာဖြစ်လဲဆိုတော့အာသနာကံနဲ့အာစနကံတော့ switch လုပ်လို့ရတယ်ပြောင်းလဲပြီးလို့ရတယ်အဲကြောင့်မိကောင်းဆွေကောင်းရှိဖို့လိုအပ်ပါတယ်ဘယ်ချိန်မှလဲဆိုရင်သိခါနီး
ရှင်တန်နေရမလို့ဘူးဘာသူကျွေးမှထမင်းစားမှာမဟုတ်ဘူးသူပြောမှကိုလောလောမှာမဟုတ်ဘူးကိုပစံနဲ့ကိုလည်းနဲ့ကိုစားပြီးကိုခြေတောင်းနဲ့ကိုသွားလို့ရတယ်ဒါကသံမာနေတော့ပြောတာဒါပေမဲ့အသိဉာဏ်မတန်မာတဲ့ချိန်မှာအသိဉာဏ်သံမောင်လို့ပြောမဖို့တော့လိုတယ်ဗျာဘလောက်ပဲသူ့ဘောမှာကောင်းတဲ့ကြုံပဲအခုအာသနကန်ကပြောင်းပြီးလို့ရတယ်လေဗျာဩဒီတိုင်းပဲအာသနကန်ပြောင်းတဲ့မူကြောင့်နေရောက်သွားတယ်မန်လေးကသူ့ဘောမှာမှားဆိုတာဟာမလုပ်ဘူးတဲ့ဒါပေမဲ့တခါမှမလုပ်ဘူးပဲတခါတော့လုပ်ဘူးတဲ့ဒါတော့ထုံးစံပေါ့ဗျာမကောင်းတာမြင်တဲ့လုပ်တဲ့ဘုံကမကောင်းတာတွေးဖို့မတွေးတော့ဘူးဘာလို့တွေးနေမှမလို့တာသူကကောင်းတာကြီးပဲတက်တက်လုံးလုပ်တဲ့ဘုံကမကောင်းတာပဲလုပ်ကြည့်ကိုလည်းပြောလို့မပြီးနိုင်တော့ဘူးပြီးတော့သူများလည်းပြောလို့မဆုံးနိုင်တော့လူကောင်းတာပြောကြည့်ပါလားဟုတ်ကုန်ဟုတ်အဲ့လိုမျိုးပြောလို့မဆုံးနိုင်ဘူးဒါပေမဲ့အခုကန်နဲ့ပတ်သက်ပြီးပြောတာတော့ကိုကပြန်ပြောတာပေါ့ငါမှားတာတကယ်ဆိုငါမပြောသင့်ဘူးငါမဆုံးဆွဲသင့်ဘူးကိုငရဲပို့လိုက်တာပဲသွားပဲအဲ့ဒါအဖန်တလဲအောင်မေးနိုင်စွမ်းရှိမယ်ဆိုရင်ဆိုတော့စိတ်ထဲမှာထက်ပေါ်နေမယ်ဆိုရင်ဘာဖြစ်မလဲအာသနကအကျိုးပေးတာပဲတဲ့ဒါဆိုသူမလွတ်ဘူးလားဆိုတော့မြင်လွတ်တယ်မကြပါဘူးဘာဖြစ်လို့အာစိတ်နကံဘူလာကံအာကောင်းလို့မြင်လွတ်တာဒါကြောင့်တိတ်မကြောက်ပါနဲ့အာသနကကြောင့်ကြားရတယ်မတတ်နိုင်ဘူးသွားကံဆိုတဲ့အကြောင်းတရားကိုဗျအကြောင်းရှင်အကျိုးကတော့ရှိကိုရှိမှာပဲဒါပေမဲ့မရောက်သေးတဲ့အကြောင်းတရားနဲ့ပတ်သက်ပြီးမရသေးတဲ့အကျိုးကိုကြောင်းအနေနဲ့ပြောလူတွေကဘာပြောမှလည်းမကောင်းဘူးဦးဇင်းတို့ဘယ်လိုပြောမလဲဦးဇင်းတို့လည်းပုထုဇဉ်ဆိုတော့လေတခါကျပြောတာကြံကောင်းချမ်းနေမယ်လူကဘာကြောက်နေမှန်းတော့မသိဘူးအာသနကန်ကြောက်နေပြီလားငရဲကြနေပြီလားဦးကြီးကျန်သေးတယ်ဘာမှကြောက်စရာမရှိဘူးဘုံမကြီးကမေးတိုင်းငရဲကြမှာကြောက်တာနဲ့တရိတ်ဆန်ဖြစ်မှာကြောက်မှာအေးပေါ့ငရဲဖြစ်တဲ့စိတ်မျိုးတွေးနေငရဲကြမှာပေါ့တရိတ်ဆန်ဖြစ်မှာတွေးရင်တရိတ်ဆန်ဖြစ်မှာပေါ့အခုပြောတယ်ရှင်းလေးလေသေခါနေမှာပါဆိုမှသေခါနေမှာကြုံမဲ့ကံကိုကြောက်စရာမလိုဘူးရှင်တော့ကလောက်တဲ့ကံကိုတော့မြင်အောင်လှုပ်ထားပေါ့အာသနကန်ရှိနေတာပဲအခုမန္တိကဦးဇင်းအားကြတာအဲ့ဒါပဲသူရဲ့ဘဝမှာမကောင်းတာလုပ်တာမှန်ပေမဲ့ဘဝထဲမှာကောင်းတာကြီးပဲလောက်ခက်တာများတော့လေငရဲကိုကြားတာခဏလေးပဲပြီးတော့နတ်ပြည်ရောက်သွားတယ်ဖြုံတာပေါ့ကိုကအမြဲတမ်းကောင်းနေကောင်းမှမသိဘူးမကောင်းတဲ့အကြုံမှာကောင်းရင်ကောင်းမှပိုသိတယ်ဖျားလောင်းတော့ပေါ့ငရဲကြားသွားတာတော်ပြီဘယင်ဘဝတော့မလိုချင်ဘူးတကယ်လို့သာသူငရဲမကြရင်ဘယင်ဘဝကိုလိုချင်တယ်အောင်မှာအဲ့ဒါမျိုးပေါ့ဘာဖြစ်ပြောဒီဘဝငရဲကြားသွားတာအပယ်ကြားသွားတာအတွေ့အကြုံကယူတာပေါ့နော်တော့မချချင်လို့အပယ်ကြားတဲ့ဆိုတာဗုဒ္ဓစကားမှန်ပါလားဆိုတော့ကိုယ်တိုင်သွားပြီးတော့သက်သေခံတာလေဘာမှလဲဆိုအဝေစီမှာဒါသက်သေခံတော့နောက်ထပ်ကြားစရာလိုသေးတာမလိုဘူးကြောက်ကုန်မကြောက်နဲ့ပြောဦးဇင်းတော်ကြောက်ကုန်မကြောက်တာဘာဖြစ်လို့ဆိုတော့ဖုန်းကြီးဖြစ်နေတာပါမှာပေါ့လေကဲတကယ်ကြောက်နေဖះပြောတဲ့စကားတကယ်ကြောက်နေအဲ့ဒါကြောက်ကုန်မကြောက်ဘူးကောင်းတာမကောင်းတာဂရုမဆိုင်နဲ့ဘာဖြစ်လို့ဆိုတော့ကောင်းတာလို့ရင်ကောင်းတာဖြစ်မှာပေါ့မကောင်းတာလည်းမကောင်းတာဖြစ်မှာပေါ့ဒါမှမကောင်းတာနေပြီးတော့ကောင်းတာများနေတဲ့ပုဂ္ဂိုလ်တွေကဘာဖြစ်လို့မကောင်းတာကြောက်နေမှာတော့မကြောက်နဲ့ဟုတ်မလားမြောက်ပြီးတယ်မကြောက်နဲ့ဆိုတာပြီးတော့ဂရုကံဘုလကံအာတဏကံတို့မှလွတ်တဲ့အဖန်အထက်ရက်မိဝဲတဲ့ကံကတ္တတကံအဲ့ဒီ၃ပါးကလွတ်တဲ့ကံလွတ်တော့လွတ်တယ်နေတိုင်းလွတ်နေဥပမာဆိုပါစို့ဦးဇင်းတို့နေတိုင်းထမင်းစားတယ်နေတိုင်းထမင်းစားတာကုသိုလ်လားအကုသိုလ်လားပြောကြည့်တစ်ချက်တော့အကုသိုလ်လောက်တာမဟုတ်ဘူးနော်ဒုစရိုက်လောက်တာမဟုတ်ဘူးအဲ့ဒါတော်တော်လည်းမတွေးနဲ့ဦးဇင်းတို့ကဘိဓမ္မာနဲ့ပြန်ကြည့်တာပြောတာအခုသင်နေတာဝိသုဒ္ဓိမေမို့လို့ရှင်မြလည်းထမင်းစားတော့အကုသိုလ်ဆိုတော့ဒီတော့ဘာစားမှာလဲတညိုမင်းဒုက္ခဟုတ်တယ်မလားအစစ်တော့ပေါ့ဘယ်လိုပုံနေမသိဘူးနော်ရွေ့တယ်စဉ်းစားကြည့်ဦးဇင်းတို့ကုသိုလ်စိတ်ဖြစ်တာအကုသိုလ်စိတ်ဖြစ်တာကုသိုလ်စိတ်ဘာစိတ်အကုသိုလ်စိတ်အဖြစ်များဆုံးပဲဖြစ်ကိုဖြစ်နေပြောတာမဟုတ်ဘူးအဖြစ်များတာကိုပြောတာဟုတ်တယ်မလားဒါ used to ဖြစ်နေသူပြောတာရှင်းရှင်းလေးလေအဖန်ဖန်တက်ရတော့ရမိဝတော့ကန်တယ်အမြင်နဲ့လုံးနေတာပဲဒါတော့ကတ္တတာလုံးနေကြမို့လို့လောဖြစ်နေတာတချို့ရွာတွေမှာရှိတယ်လေဆက်တာဆိုတာလေဆက်တယ်လို့ကိုမထင်တော့ဘူးသူတို့ကဘာလို့သူပြောနေကြမို့လို့အခုလည်းဒီတိုင်းပဲထမင်းစားတာဖြစ်ဘာလို့တာဖြစ်အဲ့ဒါအကုသိုလ်ဖြစ်နေတာပဲလေကုသိုလ်ဖြစ်တာမှမဟုတ်တာကုသိုလ်နဲ့အကုသိုလ်နှစ်မျိုးပဲရှိတာဟုတ်ကုသိုလ်ဖြစ်မယ်အကုသိုလ်ဖြစ်မယ်တတိနဲ့အတိပိုင်ရင်ဘာဖြစ်မလဲကုသိုလ်ဖြစ်မှာပေါ့တတိအတိတော့ရင်အကုသိုလ်ဖြစ်မှာပေါ့ဒါနှစ်ခုမှတစ်ခုပဲရှိတာအဲ့ဒါနေနဲ့ဦးဇင်းကတ္တတကံမရှိဘူးလားအဲ့ကတ္တတကံကိုကြော်မှဘာဖြစ်နိုင်လဲခရုကံ
အာသနကံအာစနကံဖြစ်နိုင်တာကတ္တတကံကိုကြောရမယ်ဒါဆိုရင်ဦးဇင်းတို့ထမင်းစားတဲ့အာကုသို့မှန်တယ်ဒါအာကုသို့ကြောလိုက်ကုသို့ပြောတာမဟုတ်ဘူးနော်ဗါလေဒုစရိုက်လေးလောက်လိုက်အဲ့ဒါဒုစရိုက်ပုံမှန်လုပ်နေဗါလေအာစိတ်နကံဒီတဲ့မဲ့ကတ္တတကံဩဘုန်းကြီးကျောင်းမှာနေလို့ဖះကိုနေတိုင်းဒီဆုံးကတ်တာတွေဗါကြာရင် used to ဖြစ်သွားတာဒါကညကုသိုလ်စိတ်ကုသိုလ်ကိုမတွေ့တော့ဘူးတင်လိုက်တာပဲတင်လိုက်တာဦးဇင်းတို့ဘုံကျောင်းတော့အဲ့လိုပဲလေပြောပြအောင်မယ်ဘုံကျောင်းကဘောကလည်းခါကြရင်မကောင်းဘူးဦးဇင်းတို့ကဘာလုပ်လဲဆိုတော့ဆုံးတော့တင်ရတာမြင်ရတာဟုတ်ဗျဘုံကြီးဖြစ်မဲ့ဘုံကြီးဖြစ်မဲ့ကျောင်းသားတရားအဲ့ဒါဦးဇင်းဘောကလည်းကိုကဖြစ်လာတယ်ဘယ်လိုလုပ်ပြီးတော့ဘုံဖြစ်မှတော့မသိဘူးဘူးမသိဘာမသိနဲ့ဘုံကျောင်းကပါလားဘုံကြီးလည်းမသိဘူးမြင်လည်းမမြင်ဘူးရှိလည်းမရှိဘူးတတ်ဘူးအဲ့မှာထူးဆန်းတာကဘာဆိုတော့တုံးတို့တန်ချောင်းတို့တွေ့ရတယ်အာဒါသဘောကျတာလက်ခောက်ပြတာသူမှသင်္ကေတရှိတယ်လေဘယ်ချိန်မှခောက်ရင်ဘာပြဿနာဆိုတာသူကရွာအသိပြီးသားအဲ့မှာအဲ့လိုမျိုးနေတာအဲ့ဆိုဆုံးတော့မတင်ချင်ဘူးအဲ့ဆိုဆုံးတော့တင်ချင်ဘာလို့လဲဆိုတော့ကိုတင်ကိုစားအဲ့လိုလုပ်တယ်အဲ့ဆိုတော့ဘာဖြစ်လဲဆိုတော့ဖုန်းရေးစားမဟင်းတွေကိုလေကိုထက်တာဟာဟင်းတို့ဗာလည်းပြီးရင်မုတ်တို့ဖះဟုတ်တင်တာတကယ်တင်ရင်တို့မဟုတ်ဘူးဒါပြောတာလူရကုသိုလ်လို့ထင်တာလောက်တဲ့လောက်ကိုသူက used to ဖြစ်နေတာလေဒါပေမဲ့အဲ့ဒါကုသိုလ်ကောက်ကုသိုလ်နားမလည်ဖို့သူကတော့ဘာဖြစ်လဲကိုကြိုက်တာကိုလုပ်တယ်အဲ့ဆိုဦးဇင်းတော်ဘာလုပ်လဲဆိုတော့ကိုတင်ကိုစားကိုစိတ်အဲ့ဆိုရင်ဘာပဲပြောလေဦးဇင်းတော်ဆုံးကြရောက်လာပြီဆိုတာရွေးတာပဲဘယ်ဟဲ့အကောင်းဆုံးလဲဒါမှန်တယ်ပြောတာမယူသားတာပဲအဲ့ကောင်းတဲ့ဟင်းတွေပဲဦးဇင်းတော်ထည့်တာဒါပေမဲ့ဘုရားတင်တယ်ဆိုဖုံးရပဲပြောမလဲကျင်းတတ်တာပေါ့ဒါပေမဲ့ဖုံးရမြင်နဲ့ကိုယ့်ရမြင်တူတာမဟုတ်ကိုယ်စားချင်တာလေဖုံးရဘာဖြစ်လဲလူစီချင်တာလေအဲ့ဒါမျိုးကွာတာပြောတာသူကအဲ့ဒါငင်းထဲမှာဖြစ်နေတာဒါပေမဲ့အဲ့ဒါဒုစရိုက်လားဆိုတော့ဒုစရိုက်မဟုတ်ဘူးလေဒါပေမဲ့ဒုစရိုက်ဆိုတော့ဒုစရိုက်မဟုတ်ဘူးကန္တဝန်ကြောင့်မှာဒီဖိုးသူတော်တွေမွေးလေရှိတယ်မာကန္တဝန်လေသူကဖိုးသူတော်ဆိုတာကိုရင်ရဲ့ရှေ့ပြေပေါ့နော်ဖိုးသူတော်တွေရှိတာဘာကြောင့်ဆိုတော့ယဟန်တွေသွားပြီးဆိုရင်ခေကတော့မတူတော့ပေါ့နော်အရင်ခေကဆိုရင်ယဟန်တစ်ပါးဖိုးသူတော်တယောက်ထားနိုင်တယ်အခုကတော့မထားနိုင်တော့ဘူးဒီဘာလို့ဆရာတော်ကြီးမေးတာလေဒီဘုန်းကြီးတွေပိုက်ဆံကိုင်တာအတ္တလားမအပ်ဘူးလားမေးတာကိုမေးကောင်းမေးတာအတ္တတော့မအပ်ဘောကွာတဲ့ဒါပေမဲ့တကောင်လည်းအဲ့လိုမယုံရဘူးလေပြန်မပေးရင်ဘယ်လိုလုပ်မလဲဟုတ်တယ်ယူသားတွေကမှန်တယ်ပြန်မပေးရင်ဘယ်လိုလုပ်အဲ့လိုမျိုးမယူသားတဲ့တကားတွေရှိနေလို့ငါတို့လည်းမအပ်ဘူးတဲ့ဟုတ်တယ်မလားအခုလည်းဒီတိုင်းပဲဖိုးသူတော်တွေမွေးထားတာအဲ့ဒါနဲ့ဗျာဖိုးသူတော်ဘာရပဲစလုံးနဲ့ထည့်ပြီးတော့လေဆုံးတော့တင်တာဆုံးတော့တပါးစာနှစ်ပါးစာဆိုနှိုင်းတင်လို့ရမှာအောင်သူမဟုတ်စလုံးနဲ့ထက်တာဟဲ့သူတော့ဘလို့ပြည့်တော့ဆုံးရအများကြီးထည့်ပြီးတော့ဖျားတင်တာတော့ဖျားတပါးလည်းမဟုတ်ခွေးရအများကြံနေတာလေသူခွေးပြူကတွေ့တာလားဖျားစားမြပါဘယ်သူမှဖျားလည်းခွေးတွေ့ဖုန်ကြောင်ဟာသားတွေပေါ့အဲ့ဒါတကယ်ပါပဲဦးဇင်းတို့ကြုံခဲ့တဲ့ဟာတွေပေါ့နော်အဲ့ဆိုဘာလဲပြောဒါနေတိုင်းလုပ်နေတာပဲဖះနေတိုင်းတင်တာပဲလေဒါပေမဲ့ကုသိုလ်ပြလာဆိုကုသိုလ်ဖြစ်တယ်ဆိုတော့ကုသိုလ်အောင်ကောင်းဘူးပပလေးပဲအဲ့ကြမှာဥစ္စာတော့အာစနကဖြစ်အောင်ပါအသိပြန်ထည့်ပေးရတယ်မကောင်းတဲ့အကုသိုလ်ဆိုရင်ဘာဖြစ်လဲမောဟထည့်ပေးရတယ်ကောင်းတဲ့ကုသိုလ်ဆိုရင်အမောဟထည့်ပေးရတယ်အဲ့ဒါမှအာစနကဖြစ်တာဒီတန်ဖြစ်လာတာမဟုတ်ဘူးကံအတူတူဖြစ်တာမှန်ပေမဲ့ဘာကံဖြစ်နေလဲကတ္တတကံဖြစ်နေတာဒါ used to ပဲလေအမြဲတမ်းဖြစ်နေတာဒါပေမဲ့အကျိုးပေးဖို့ဆိုတာမလို့လေအဲ့ဒီကံအားလည်းဂရုကံလောကံအာတနကံမရှိမှဘယ်သူပေးမှာလဲပြိဿံကြိုးပေးမယ်ကိုပြန်မေးကြည့်ဂရုကံသာမရှိတာအာစနကံမရှိဘူးလားရှိတာပေါ့အဲ့ဒါကြောင့်ဥစ္စာတော့ဘာမသိကြဘူးပြောတာဟုတ်ပြီနော်အဲ့ဆိုရင်ဥစ္စာတော့ဘွားရတာကံနေရှိနေတယ်ပြီးတော့ကိစ္စအစွမ်းကံလေးမျိုးဇနကဥပဒမကဥပပလကဥပကာရကဇနကဆိုဝိဘက်ကတတဲ့ကိုဖြစ်စေတဲ့ကံဥပဒမကဆိုတာထောက်ပံ့ပေးတဲ့ကံဥပပလကဆိုတာကပ်ပြီးနှင်းဆက်တဲ့ကံပြီးတော့ဥပကာရကဆိုတာကပ်ပြီးတတ်တဲ့ကံမျိုးဟုတ်ပြီဇနကဆိုတာဖြစ်စေတာကြည့်မယ်ဇနကကံဆိုတာကုသိုလ်လည်းရှိတယ်အကုသိုလ်လည်းရှိတယ်အဲ့ဒီကံပရိသတ်တွေကပောတိကမှာကံမဆိုင်တော့ဝိဘက်နာမခန္ဓာကိုဖြစ်စေတယ်ပရိသတ်တွေခါဆိုရင်လူဖြစ်စေတယ်အခုလူဖြစ်သွားပြီလူဖြစ်အောင်မကဘူးဥစ္စာစိတ်ဖြစ်နေတယ်အဲ့ဒါပောတိခါခေါ်တယ်ကုသိုလ်စိတ်လည်းဖြစ်တယ်အကုသိုလ်စိတ်လည်းဖြစ်တယ်အဲ့ဒါဇနကဆိုတာစဖြစ်တာကိုပြောတာပဲဒါဆိုရင်ကုသိုလ်စိတ်ဆိုရင်ကုသိုလ်တွေစတွေးတာနဲ့ဒါဇနကဖြစ်နေပြီအကုသိုလ်တွေစတွေးတာနဲ့ဇနကဖြစ်နေပြီပြောတာစပြောရင်ဇနကစလို့ရင်ဇနက
ပြီးတော့ဥပတ္ထပကကံဆိုတာဟာတဲ့ကိုယ်တိုင်ကတော့အကျိုးမပေးတတ်ပါဘူးတဲ့မှန်တယ်သူအကျိုးပေးလို့မျိုးသူထောက်ပံ့ပေးမှာဒါပေမဲ့အခြားကံတစ်ပါးကအကျိုးပေးထားတဲ့ပြည်တဲ့ကျိုးပေါ်ဒီကျိုးဖြစ်ပေါ်ဆဲချမ်းသာဆင်းရဲကိုတော့ထောက်ပံ့ပေးတတ်ပါတယ်တဲ့ကြံမြင့်စွာဖြစ်ပေါ်နေအောင်ထောက်ပံ့ပေးတယ်ဆိုပါစို့ဦးဇင်းတို့အခုခန္ဓာကိုရထားတယ်ဒါပြီးလို့ဥပ္ပဒထံပကကံမရှိဘူးဆိုပြည်တဲ့ဖြစ်တာနဲ့သိမှာဒါပေမဲ့ပြည်တဲ့တွေကသူထောက်ပံ့ပေးတယ်အခုမွေးလာတယ်ပေါ်ဒီမသိသေးဘူးလေအဲ့ဒါပါလေသူကထောက်ပံ့ပေးနေတာအဲ့ဒါဥပ္ပထံပကဒါဆိုဦးဇင်းတို့ကိုပြန်ကြည့်လိုက်ရင်ကံတွေစွတ်ပြုံနေတာအကြောင်းတရားတွေအများကြီးပဲအကြောင်းတရားကိုသိဖို့အတွက်ကိုကကြည့်ရမှာမှတ်ချက်အဲ့ဒီကံကုသိုလ်ဖြစ်ဖြစ်အကုသိုလ်ဖြစ်ဖြစ်တဲ့အကူအညီပေးတဲ့ကံမျိုးပါပဲတဲ့ကိုယ်တိုင်အကျိုးမပေးပါဘူးလေအခြားကံအကျိုးပေးခွင့်ရအောင်ကိုညီထောက်ပံ့ပေးတယ်အကျိုးပေးခွင့်ရမယ်ဆိုတော့အကျိုးပေးအားသန်အောင်အချင်းကြအကျိုးပေးနိုင်အောင်ကိုညီထောက်ပံ့ပေးတယ်ဆိုပါစို့ဗျာတကယ်ဆိုရင်ဦးဇင်းတို့ကအပရပရိယဝိနည်းကံပါလာတဲ့ပုံကိုယ်ကြီးပဲအခုစံချမ်းသာသိနေပြီမချမ်းသာသေးဘူးမချမ်းသာဘူးသူကထောက်ပံ့ပေးတာလေဥပ္ပတ္ထမကထောက်ပံ့ပေးတာဒီကောင်ချမ်းသာတော့မဖြစ်ဘူးသူကအဲ့တိုင်သွားအောင်သူကမျောပြီးတော့ပေးနေတာဒါဆိုကိုယ်စိတ်တဲ့ကိုပြန်ကြည့်မကောင်းတဲ့စိတ်ကကိုယ်မွေးတာများနေတယ်ကောင်းတဲ့စိတ်တော့တောင်းတွင်းနေလေကောင်းတဲ့စိတ်ကနေတာဘူးမကောင်းတဲ့စိတ်ကများတယ်အဲ့ဆိုရင်အဲ့တိုင်သွားနေအောင်သူကမျောပြီးသွားနေအောင်ပါဖြစ်တယ်ဥပ္ပတ္ထမကထောက်ပံ့ပေးနေတာပြီးတော့ဥပ္ပပိလကကံအခြားကံတစ်ပါးကအကျိုးပေးထားတဲ့ပဋိသန္ဓေအကျိုးပေါ်ဒီကျိုးဖြစ်တဲ့ဖြစ်ပေါ်ဆဲချမ်းသာဆင်းကိုကပ်ပြီးနှိမ့်ဆက်တတ်တယ်အချိန်ကြာမြင့်စွာအကျိုးပေးခွင့်မရအောင်လည်းပဲကပ်ပြီးနှိမ့်ဆက်တယ်ကုသိုလ်လည်းရှိတယ်အကုသိုလ်လည်းရှိတယ်ဆိုပါစို့လူတယောက်ကျမ်းမာရေးမကောင်းဆိုတာကောင်းတဲ့ကုသိုလ်ကံတော့မဟုတ်ဘူးတချို့ကျတော့လေနည်းနည်းလေးပဲဖြစ်တာတချို့ကျတော့မဟုတ်ဘူးနာတာရှိဖြစ်တာဖြစ်ပြီဆိုရင်စက်တိုက်ဖြစ်အောင်သူကအကျိုးပေးပြီးတော့ထောက်ပံ့ပေးတာလေကောင်းမလားဒါပေမဲ့တချို့ကျတော့လည်းအဲ့လိုအသက်ပါရှိတယ်တချို့ကျတော့ပြန်ကောင်းလာတာရှိတယ်သူထောက်ပံ့လို့မရဘူးသူထိန်းလို့မရဘူးဆိုရင်သူကလှုပ်ပြရတာသူအဲ့ဥပ္ပတ္ထပကကံကကြာကြီးသူထိန်းနိုင်စွမ်းမရှိဘူးဘယ်ပေါ်မှာမိနေလဲဆိုရင်ဇနကမှာမိနေတာဇနကကဆိုပါစို့မကောင်းတဲ့အကုသိုလ်ကံကြောင့်ဥပ္ပတ္ထပကထောက်ပံ့ပေးတာမှန်တယ်ကိုကကောင်းတဲ့ကုသိုလ်ကံကိုလောက်တာများရင်မကောင်းတာကိုထောက်ပံ့ပေးနေတဲ့ဥပ္ပတ္ထပကကြာသူရက်တည်နေစွမ်းမရှိဘူးအဲ့ဆိုရင်ဘယ်သူနဲ့ပြန်လိုက်တာလဲဆိုတော့ကုသိုလ်ကံကပြန်လိုက်တာလားဗျာဒါကြောင့်သူကမျက်နှာတော်တော်များတဲ့ကံမျိုးအာသာယာကိုလိုက်ပြီးထောက်ပံ့ပေးတယ်ထောက်ပံ့ပေးတဲ့အပြင်ဘာဖြစ်လဲဥပပိလကနှိမ့်ဆက်ပေးတယ်မကောင်းတဲ့ကံဆိုရင်လည်းပဲကောင်းတဲ့ကံမဖြစ်အောင်ကောင်းတဲ့ကံဖြစ်နေတယ်မကောင်းတဲ့ကံမဖြစ်အောင်နှိမ့်ဆက်ပေးနေတာနှိမ့်ဆက်ဆိုတာလူဆိုရင်ရိုက်တာနဲ့တူတာပေါ့ကံဆိုရင်ဖိထားတာနဲ့တူတယ်မင်းမလားနဲ့ဥပ္ပတ္ထမကတမျိုးဥပပိလကတမျိုးဆိုလူကနန်းကိုမထူတော့ဘူးအခုဦးဇင်းတို့ဘဝမျိုးပေါ့တကယ်ဆိုဒါနကံပါရင်ချမ်းသာနေတာကြားပေါ့ချမ်းသာလားဆိုတော့မချမ်းသာသေးဘူးလူဖြစ်နေပြီလေအခုတည်းမဖြစ်သေးဘူးဒါဆိုရင်ဥပ္ပတ္ထမကရောပြီးတော့ဥပ္ပပိလကရောဖိထားတာနောက်ထပ်လာတာဥပ္ပခါရကအဲ့ဒါတော့ဦးဇင်းတို့ကမရှိတော့ပါဘူးဥပ္ပခါရကကံဆိုကုသိုလ်လည်းဖြစ်နေတယ်အကုသိုလ်လည်းဖြစ်နိုင်ပါတယ်အခြားကံတစ်ပါးရဲ့အကျိုးဝိဘက်ကိုတားမြစ်ဖြတ်တောက်ပြီးတော့ကိုအကျိုးကိုဖြစ်ခွင့်ပေးတာသူများဖြစ်နေတာကိုဖြတ်ပြီးတော့ကိုဝင်ပေးတယ်ဥပကာရကကံဆိုတာအကျိုးဝိဘက်ဖြစ်ခွင့်ကိုပြုလုပ်ခဲ့မယ်ဆိုရင်အဲ့အကျိုးဝိဘက်ဟာဖြစ်ပေါ်လာတယ်သူအကျိုးပေးပြီဆိုရင်ဖြတ်ပြီးတော့ပေးတယ်ဘာဖြစ်လဲသူအကျိုးပေးခွင့်ရပါတယ်ဆိုပါစို့ဒီဇာတတလို့ပေါ့ဇာတတဥပကာရကကံသူကံကိုသူသတ်ထားတာတာမန်နေကြည့်မယ်ဆိုကိုတတ်ထားတာပေါ့တကယ်ဥပခါရကတတ်ထားတာဒါကြောင့်မို့တာမညာဖလားတော့ကြက်တော့နာအဲ့ဒီအဖြစ်ကိုမဖြစ်ဘူးကာထားတာအသက်ပြစ်တယ်ခေါ်တာဒါပေမဲ့သူကာထားဒီတဲ့နေလဲဆိုမနေဘူးသူအကျိုးပေးတယ်ဘယ်ပို့ပေးတာလဲဆိုအပဲကိုပို့တာခန့်ချီကိုကတော်တော်နိုင်တယ်ဒါပေမဲ့သူတကယ်ပို့ချင်တာကတော့အဝီစီပို့ချင်တာဇာတတကတော်တော်တယ်အားစိတ်နဲ့ကအားကောင်းတဲ့အတွက်အောက်ထိပို့လို့မရဘူးဒါပေမဲ့သူပို့တော့တယ်ဗျမပို့မနေဘူးကံဟိုးဗျအဲ့မှာဥပပိလကကံနဲ့ပတ်သက်မေးဖို့တယ်2004ကဥပကာရကကံမေးဖို့တယ်93 2001ဟုတ်ပြီအဲ့မှာဝိပဿနာရှုတဲ့ယောဂီပုဂ္ဂိုလ်ကကံထုနဲ့ဝိဘထုကိုသိထားနေတယ်သူကကံအရင်ပြောထားတယ်ပြီးမှသိရမယ့်အရာကိုသူပြောပြီးဦးဇင်းတို့ဒီကံနဲ့ပတ်သက်ပြီးတော်တော်များများလေ့လာဖို့ပါတယ်ဟုတ်မလားယူရန်တော့ကလေစိတ်ပိုင်းသင်တာနဲ့တင်ဦးဇင်းတို့ထည့်ပြီးသင်ထားတာတကယ်ဝီထီမုတ်ပိုင်းမှာပါတယ်
ဝိသမဝဲမှာသိရမယ်ဆိုရင်ဘယ်တော့မှသိရမှာမဟုတ်ဘူးဝိပဿနာရှုတဲ့ယောဂီပုဂ္ဂိုလ်တရားကံထုနဲ့ဝိဘတ်ထုကိုသိထားတဲ့နဲ့ကံထုဆိုအကြောင်းထုဝိဘတ်ထုဆိုအကျိုးထုဟုတ်ပြီနော်ပြားဆိုခဲ့ပြီးတဲ့ပါကကာလကံ၄မျိုးပါကဒါနကံ၄မျိုးကိစ္စကံ၄မျိုးပေါင်းတော့12မျိုးစုစုပေါင်း16မျိုးရှိတယ်ဟုတ်မယ်ရောက်တာက4မျိုးရှိတယ်အပယ်ရဲ့မမီသေးလားလူပြီးတော့နဲ့ပြမမရှိဘူးလားမိနေမနေတူတယ်လောဖြစ်ဟာတော်တော်မှတ်မိတယ်ဗျဟိတုပိစယောလေးတွေဟိတုပိစယောအာရမဏပိစယောဘာပဲရတယ်ပိစယောပဲရတယ်အခုလေဒီနေ့သူကဘာပဲပြောပါအစာလေးပေါ်ပြီးတာမှတ်မိတာပေါ်သေးတာပေါ့လောဖြစ်ပြရောက်ဆိုတာဒီမှာရောက်တာသူမပြောထားဘူးရောက်တာပြောစရာမလိုတော့အပရောက်တာရှိတယ်လူနဲ့ဖြစ်တာရှိတယ်ပြမဖြစ်တာရှိတယ်အဲ့မှာကံ12ပါးတို့ရဲ့အားရှိခြင်းအားမရှိခြင်းဆိုတဲ့ကံထုယုံနေခြင်းမြင်မြင်ခြင်းစတဲ့ဝိဘတ်အထုကိုမြတ်စွာဘုရားရှင်တို့သိတာတစ်ချက်ပဲအဲ့ဒါနဲ့လုံလောက်သွားတယ်ဘယ်သူမှမသိဘူးမြတ်စွာဘုရားရှင်တို့သိတာကံမဝိပါကဉာဏ်တော်ဖြစ်နေပြီတခြားဉာဏ်မဟုတ်ဘူးကံရဲ့အကျိုးကိုသိနေတဲ့ဉာဏ်ကမ္မကကံဝိပါကအကျိုးဉာဏ်ကသိတယ်ကံရဲ့အကျိုးကိုသိနေတဲ့ဉာဏ်နဲ့အပြည့်စုံထင်ရှားစွာသိတော့မူကြရိုးရိုးမဟုတ်ထင်ရှားကိုသိတာလေကမ္မဝိပါကဉာဏ်တော်ဟာတာဝကတို့နဲ့မသက်ဆိုင်တဲ့အာတာဒရဏဉာဏ်ဖြစ်တဲ့တွေတဲ့တာဝကတို့ဟာကံထုတ်ဝိပတုကိုအပြည့်စုံမသိနိုင်ဘူးကြိုက်တဲ့ရဟန္တာဖြစ်နေပါစေရှင်သာရိပုတ္တရာမကလို့ရှင်သာရိပုတ္တရာထက်တာတဲ့ပုဂ္ဂိုလ်များရှိနေပါစေမသိနိုင်ဘူးအဲကြောင့်ဘယ်ကိုရောက်မဲ့လို့သာပြောနိုင်တာဘယ်လိုပုံစံနဲ့ဘာဖြစ်မဆိုတာပြောဖို့မလွယ်ဘူးဒါတိတိကျပြောနိုင်တာအဖေဟာတဆူပဲရှိတယ်ဒါပေမဲ့တဲ့ဝိပဿနာရှုတဲ့ယောဂီပုဂ္ဂိုလ်အနေနဲ့ကြားတော့တဲ့ကံထုနဲ့ဝိပဿနာကိုအပြည့်စုံမသိနိုင်တဲ့အတိုင်းတစိတ်တစ်ပိုင်းအနေနဲ့သိနာလဲထားသင့်ပါတယ်တဲ့ဓမ္မပိစယပရိက္ခဉာဏ်ထက်သန်အားကောင်းအောင်ကမ္မဝဝိပါကဝအစွမ်းနေနဲ့နာယဖြစ်ကြောင်းကိုသိသိနိုင်မှာဖြစ်ပါတယ်တဲ့ဝကသုံးလို့ရှိတယ်လေကိလေသာဝကမ္မဝဝိပါကဝကိလေသာဝကအဝိဇာပြီးတော့တဏှာဥပါဒံကမ္မဝကသင်္ခါရကမ္မဘောဒါလေးကိုသိတယ်သိမှရမှာအဲ့ဒါမျိုးသိပြီဆိုရင်နာယုတ်ဖြစ်ကြောင်းကိုသိသိနိုင်မယ်သိသိနိုင်မယ်ဆိုပါလေနားလည်မှာတဲ့ဒါကြောင့်မို့ဝိပဿနာရှုတဲ့ယောဂီပုဂ္ဂိုလ်နေနေတဲ့ကံထုဝိပတုကိုအထိုက်လျောက်နားလည်အောင်ကြိုးစားထားသင့်တယ်စာမသိသိမလားဆိုတော့မေးကြည့်လိုက်ဒီမှာပြတာစာသိသိတယ်တရားနာရောမရလို့ရတာပေါ့ကိုယ်အစင်ကတရားနာနဲ့လုံလောက်တဲ့ထဲမှာကိုမပါဘူးလေအခုတော့သင်တာတောင်မှမှတ်မိတာမဟုတ်ဘူးဟေတုပစ္စယောတွေကများတာလေဟုတ်တယ်မလားအဲကြောင့်စာကတော့တတ်နိုင်သလောက်သင်နေပါတယ်အခုတဖြည်းဖြည်းနဲ့ရိတ်တာဆရာတော်ကြီးဆိုပြောလာပြီအဘိဓမ္မာကိုသင်ဖို့တဲ့အများကြီးတိုက်တွန်းတယ်သင်ဒါပေမဲ့စိတ်ပိုင်းနဲ့သင်ုံနဲ့မလုံလောက်ဘူးအကြောင်းနဲ့အကျိုးကိုသိဖို့အတွက်ဆိုဘယ်တိသွားလဲဆိုရင်အနည်းဆုံးပစ္စည်းပိုင်းခေါ်တယ်ဒါပေမဲ့ပစ္စည်းကိုသိဖို့ဆိုရင်လည်းပဲစိတ်မသိထားတော့မရဘူးလေဒီကတော့ basic ပါပဲတဖြည်းဖြည်းနဲ့သိထားပြီးတော့အပေါ်ထိသင်သွားမှအဖြေကထွက်တာကံနဲ့ဝိဘတ်တာတွေ့မြင်ရပေါ့အကြောင်းနဲ့အကျိုးသာတွေ့ရတယ်ကံဆိုတာအကြောင်းဝိဘတ်ဆိုတာအကျိုးအကြောင်းနဲ့အကျိုးပဲမြင်ရပေါ့ယောဂီပုဂ္ဂိုလ်ဟာတဲ့ကံ12ပါးကိုကံ12ပါးဆိုခုနပြောခဲ့တာနော်လောဖြစ်ပေးကိုပြောတာနော်ကံ12ပါးကိုကံမောင်းမှာထက်သွင်းပြီးတော့ကံမောင်းဝဝိပါကဝအစွမ်းနေနဲ့နာယုတ်ဖြစ်ကြောင်းကိုသိသိပြီးရှုမှတ်မယ်နားလည်းပြီးသိရမယ်တဲ့ဒီလိုမျိုးသိသိရှုမှတ်တဲ့အတွက်အခုပိဿုပံဘဝမှာကမ္မဝဝိပါကဝအစွမ်းဖြစ်ပေါ်နေတဲ့ပိဿုပံနာယုတ်များကိုထင်ထင်ရှားရှားတွေ့မြင်လာမယ်ဒါဆိုဥစ္စာတို့ကြည့်မယ်သူပြောတဲ့စကားငုံငင်ငုံနေလိမ့်မယ်ဥစ္စာတို့ဖော်ပြီးကြည့်မယ်ကမ္မဝဆိုတာသင်္ခါရနဲ့ကမ္မဘဝသင်္ခါရဆိုတာကကုသိုလ်လည်းဟုတ်တယ်အကုသိုလ်လည်းဟုတ်တယ်ရမယ်နော်ဥစ္စာတို့အဲ့ဆိုဝိပါကဝကိုကြည့်မယ်ဘာလဲဝိပါကဝဝိညာဉ်နာယောအာရဏဖာတာဝေဒနာဟုတ်ပြီနော်ပြီးကြံသေးလားစာလေးစာမကြံဘူးလားကြံပါတယ်အဲ့ဒါကဝိပါကဒါဆိုရင်ဥစ္စာတို့နာယောကိုကြည့်လိုက်အဲ့နာယောမှာ
ကံမဝတွေဖြစ်သလားမဖြစ်ဘူးလားဖန်စိတ်နဲ့ကြည့်ကြည့်လိုက်ကုသိုလ်ဖြစ်နေဘူးလားအကုသိုလ်မဖြစ်ဘူးလားဖြစ်တာပေါ့အဲ့ဒါကုသိုလ်ဖြစ်အကုသိုလ်ဖြစ်တိုင်းဝိပါကဝခေါ်တဲ့နာယုတ်ကပေါ်မှာပဲအဲ့ဒါနာယုတ်ရဲ့ဖြစ်ကြောင်းကပါလေဝိညာဉ်ကိုမကြည့်နဲ့နော်ဝိညာဉ်တော့မကြည့်နဲ့နာယုတ်ဆိုတာဝိညာဉ်ကြောင့်နာယုတ်ဖြစ်တယ်လို့ပြောတာအခုကဝနဲ့ကြည့်တယ်ဟုတ်ပြီနော်ဝိပါကဝဖြစ်တဲ့နာယုတ်ဖြစ်ခြင်းအကြောင်းကကမ္မဝသူကအဲ့မှာကိလေသာဝသူထပ်မပြောဘူးနော်သူကကံနဲ့အကျိုးကိုပဲသူပြောတာအဲ့ဆိုရင်ခန္ဓာကိုယ်မှာကြည့်လိုက်ဖြစ်နေသမျှနာယုတ်သာလရဏဖာသာဝေဒနာဟုတ်ပြီနော်သာလရဏဆိုတာမြင်တာကြားတာနားတာစားတာထိတာဘာလို့တော့ပေါင်းလဲဖတ်တာနဲ့အဲ့ဆိုရင်ကြိုက်တာမကြိုက်တာအဲ့ဒါဝေဒနာအဲ့ဒါဖြစ်တာဘာကြောင့်လဲကမ္မဘောကြောင့်ဟုတ်ပြီနော်သူစကားနဲ့ကိုပြောတာကိုတကယ်လို့ပရိစ္ဆေသမနဲ့စကားပြောဆိုတော့သင်္ခါရကြောင့်သမောကမ္မဘဝကြောင့်အကုသိုလ်ဖြစ်ရင်သင်္ခါရကြောင့်ကုသိုလ်ဖြစ်ရင်ကမ္မဘဝကြောင့်သဘောပေါက်လားဘောမပေါက်သေးဘူးလားအကုသိုလ်ဖြစ်ခြင်းအကြောင်းကဘာလဲအကုသိုလ်ဖြစ်ခြင်းအကြောင်းကဝိဇ္ဇာကုသိုလ်ဖြစ်ခြင်းအကြောင်းကတဏှာဒီဝိတ္တိမမှာသင်ခဲ့တာပဲဟုတ်တယ်မလားအကုသိုလ်ဖြစ်တဲ့ဆိုတာသိလို့လုပ်တာလားမသိလို့လုပ်တာမသိတာအဝိဇ္ဇာမခေါ်ဘူးလားကုသိုလ်တာကြိုက်လို့လုပ်တာမကြိုက်လို့လုပ်တာကြိုက်လို့လုပ်တာအဲ့ဒါတဏှာဒါပေမဲ့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကတဏှာဖြစ်တယ်လို့သူပြောတာမဟုတ်ဘူးသိလို့လုပ်တဲ့ပုဂ္ဂိုလ်ကတဏှာမဖြစ်ဘူးကြိုက်လို့လုပ်ရင်တော့တဏှာဖြစ်တယ်နေတဲ့နေဆုံးလာတဲ့ပုဂ္ဂိုလ်ရှိတယ်ဘာဖြစ်လို့လဲပီတိဖြစ်နေလို့သူကြိုက်နေတာတန်းထန်တဲ့ပုဂ္ဂိုလ်မရှိဘူးလားရှိတယ်ဘာဖြစ်လို့လဲစိတ်ချမ်းသာလို့အဲ့ဒါကြိုက်နေလို့လုပ်တဲ့ခေါ်တာသဘောပေါက်လားတချို့ရှိတယ်လေတရားမထိုင်မှမနေနိုင်ပါဘူးကွာတဲ့ဘာဖြစ်လို့လဲစိတ်ချမ်းသာလို့ချမ်းသာမှုဆိုဒုက္ခသူတွေ့နေလို့ကြိုက်မှုဆိုတဲ့တဏှာပေါ်နေတာဒါပေမဲ့အဲ့ဒါတဏှာလည်းသူမသိဘူးလေတဏှာပဲအဲ့ဆိုကိုယ်တို့ဖြစ်ခြင်းအကြောင်းရှင်းကပါလေတဏှာအကုသိုလ်ဖြစ်ခြင်းရဲ့အကြောင်းကဝိဇ္ဇာနှစ်ခုပဲလေမူလနှစ်ဖြာပဲရှိတာယူဘယ်နှစ်ဖြာဖြစ်ခြင်းလို့3ဖြာ4ဖြာလားနှစ်ဖြာလည်းရှိတယ်အဲ့ဆိုရင်အကုသိုလ်ဖြစ်ခြင်းရဲ့အကြောင်းအဝိဇ္ဇာဆိုရင်ဖြစ်လာတာကသင်္ခါရဟုတ်ပြီနော်ကုသိုလ်ဖြစ်ခြင်းအကြောင်းတဏှာဆိုရင်ဖြစ်လာတာကကမ္မဘဝသီဘောပွားပြီလားတကယ်ကိုပရိသတ်သမမကြည့်ဘူးဗျနားလဲတယ်ထင်တာတကယ်နားမလဲဘူးအဲ့ဒါတော်တော်ကိုလုံးယူအောင်မှာရှင်မြတ်ဘာလို့နားလဲဆိုရှင်မြတ်ဒီလိုသင်တာများလို့နားလဲတာအဲ့လိုပဲပြောအောင်မှာပဲဘယ်ထိုးထွင်းသိတာမဟုတ်ဘူးအဲ့ဆိုရင်အခုကြည့်မယ်ဦးဇင်းတို့မှာအကုသိုလ်ဖြစ်မနေဘူးလားအကုသိုလ်ဖြစ်နေတဲ့အဝိဇ္ဇာကောင်းကြည့်နေသူဖြစ်နေတာနဲ့ဖြစ်လာမှကိုသူကြည့်တယ်သူကကမ္မနဲ့ဝိပါကကိုကြည့်တာဟုတ်တယ်မလားအဲ့ဆိုဝေဒနာမရှိဘူးလားဝေဒနာဆိုတာတကယ်ပြောဆိုရင်ကြိုက်တာပါပဲတဏှာခဏမေးထားတဏှာကကိလေသာဝုံမို့လို့သူခဏမေးထားအဲ့ဆိုကျွန်တော်ဖြူအနီးအဝါအမဲစသည်ပဲခံစားမှုတွေမရှိဘူးလားအစားတော့ကမှချိုးတဲ့ချင်းတဲ့ခါတဲ့ဆိုမရှိဘူးလားရှိတယ်အဲ့ဒါဖြစ်ပြီးဆိုရင်အကုသိုလ်ဝင်ရင်သင်္ခါရကုသိုလ်ဝင်ရင်ကမ္မဘဝဟုတ်မှာအဲ့ဒါကမ္မဝတ်ခေါ်တယ်အဲ့ဒါဘာဖြစ်လဲဆိုဝိပါကဝတ်ထက်လာမှာဝိပါကဝတ်လာပြီဆိုရင်ဘာလဲနာယုတ်ပေါ်အောင်မှာနာယုတ်ကအကုသိုလ်ဝင်ရင်အကုသိုလ်နာယုတ်ကုသိုလ်ဝင်ရင်ကုသိုလ်နာယုတ်ဟုတ်ပြီနော်အဲ့ဒါကမ္မဝတ်နဲ့ဝိပါကဝတ်ကိုသူကချိတ်ပြတာဒါဆိုရင်ဝိပါကဝတ်ကမိမဟုတ်ဘူးဒီကကမ္မဝတ်အကြောင်းကိုသိဖို့အတွက်သူပြောပေးနေတာအဲ့ဆိုဝေဒနာဆိုမရှိဘူးလားရှိတယ်ဝေဒနာဖြစ်တာအကြောင်းလားအကျိုးလားအကျိုးဟုတ်တယ်မလားအဲ့ဆိုရင်ဘာကြောင့်လဲကမ္မဝတ်ကြောင့်ကုသိုလ်အကုသိုလ်ရှိနေလို့အဲ့ဒါကိုသူပြောတာရပြီလားအဲ့ဆိုရင်ပိဿုပန်နာယုတ်တွေထင်းထင်းရှားရှားတွေးမြင်လာတယ်တဲ့ပြီးတော့အတိတ်မှာလည်းပဲကမ္မဝတ်ဝိပါကဝတ်အစွမ်းနေနဲ့အတိတ်နာယုတ်များဖြစ်ခဲ့ပြီဒါပိဿုပန်မှာဖြစ်နေတာကိုမှန်းပြီးတော့အတိတ်ကိုသိတာဗျပိဿုပန်မှာလည်းဒီလိုမျိုးအကြောင်းကြောင့်အကျိုးဖြစ်အကြောင်းဆိုတာကမ္မဝတ်အကျိုးဆိုတာဝိပါကဝတ်ဖြစ်နေတဲ့ဆိုရင်အတိတ်မှာလည်းပဲဒီလိုမျိုးဖြစ်ခဲ့မှာပဲပြီးတော့အနာဂတ်မှာလည်းပဲကမ္မဝဥပကဝအစွမ်းနေနဲ့အနာဂတ်ရုပ်များဆက်ပြီးဖြစ်အောင်မှာပဲပိဿုပန်ကြည့်ပြီးတော့အတိတ်အနာဂတ်နာယုတ်များနဲ့နာယုတ်ဖြစ်ကြောင်းများကိုသိမြင်ပြီးကာလသုံးပါးမှာဖြစ်တဲ့
ယုံနဲ့ဓမ္မသင်္ခါရတရားမှန်တယ်များဟာကံနဲ့ဝိဘတ်တာရှိတယ်ကမ္မဝနဲ့ဝိပါကဝတာရှိတယ်ကံအရင်ကမ္မပေါ်တာနဲ့ဝိဘတ်အရင်ဝိပါကပေါ်တာရှိတယ်ရင်ဆိုတာစီးဆင်းနေတာပြောတာအရင်ဆိုတာပါလေစီးဆင်းတာပြောတာဒါဆိုကံတာနဲ့စီးဆင်းရရှိတယ်အကျိုးတာနဲ့စီးဆင်းရရှိတယ်ပြီးတော့ကံအစဉ်ဝိဘတ်အစဉ်အပြုမှုအကျိုးအဲ့ဒါရှင်းပြောစတော့ကမ္မနဲ့ဝိပါကပဲအဲ့ဒီနှစ်ခုကလည်းဘာမှမရှိပါဘူးတဲ့အဲ့ဒါကိုဘာသာလေးဓာတ်ပြန်လိုက်အကြောင်းနဲ့အကျိုးကလည်းဘာမှမရှိဘူးအကြောင်းကဘာလဲကံအကျိုးကဝိပါကသူကရှားမှာပါရှားမှာလဲအကြောင်းမရှားမှာသူကကင်္ခာဝိဒနာဝိတ္တိဆိုတော့အကြောင်းအကျိုးသိမှဝိသေကစားကင်းတာရမှာနော်လောကဖြစ်ပုံကိုရှုမြင်ခြင်းတဲ့အကြောင်းကံကြောင့်အကျိုးဝိဘတ်တွေဖြစ်လာတယ်အကျိုးဝိဘတ်ဟာအကြောင်းကံနဲ့ဖြစ်ကြောင်းရှိတယ်အကြောင်းကံကြောင့်တစ်ခါဘာဖြစ်မလဲဘဝတည်းပြန်ဖြစ်တယ်ဒီနေ့နဲ့လောကဆိုတဲ့နာမ်လောကရုပ်လောကအဆက်မပြတ်ဖြစ်ပေါ်နေတယ်လို့ရှုတဲ့အကြောင်းကြောင့်အကျိုးဖြစ်တယ်အကျိုးဟာလည်းပဲအကြောင်းကံကြောင့်ဖြစ်တယ်အကြောင်းကြောင့်တစ်ခါနောက်ထပ်ဘာဖြစ်မလဲဘဝဖြစ်တယ်ဒါဆိုရင်ဦးဇင်းတို့အဲ့ဒါလေးကိုနည်းနည်းလေးဦးဇင်းတို့မှန်းကြည့်မယ်ဘာဆိုတော့ဒီချင်းရ20နဲ့အတိတ်အကြောင်းချင်းရ5ပါပေစောပံအကျိုးချင်းရ5ပါပေစောပံအကြောင်းချင်းရ5ပါပြီးတော့အနာဂတ်အကျိုးချင်းရ5ပါဟုတ်ပြီချင်းရနဲ့ကြည့်မလားရတယ်မကြည့်ဘူးလားရတယ်ကာလနဲ့ကြည့်တယ်ရအတိတ်အတိတ်ကြောင့်မရှိဘူးလားပေစုပန်အကျိုးမရှိဘူးလားပေစုပန်အကြောင်းမရှိဘူးလားဒါဆိုရင်သူကလေထွက်တာပြောတာအကြောင်းကြောင့်အကျိုးဖြစ်တယ်တဲ့အကျိုးဆိုတာကအကြောင်းကြောင့်ဖြစ်တာပဲဒါဆိုရင်အကြောင်းရှိရင်နောက်ထပ်အကျိုးဒါဆိုရင်အကြောင်းရှိရင်တော့ပေစုပန်မှာအကြောင်းရှိရင်နောက်ထပ်အနာဂတ်အကျိုးဖြစ်အောင်မှာပဲလို့သူပြောတာ ਨੇ တူတူပဲဟိုနားလည်ပြီးတော့ပြန်ပြီးကြည့်ဟုတ်ပြီနော်ဒါဆိုအတိတ်ကံကြောင့်အကျိုးဖြစ်တယ်ဆိုတာအတိတ်အကြောင်းကြောင့်ပေစုပန်အကျိုးဖြစ်တာဟုတ်ပြီနော်အကျိုးဝိဘတ်အကြောင်းကံနေဖြစ်ကြောင်းရှိတယ်ဆိုတာဖြစ်လာတဲ့အကျိုးမှန်တယ်များအကြောင်းကြောင့်ပဲဖြစ်တာပါတဲ့ဒါဆိုရင်ပေစောမှာအကြောင်းရှိရင်နောက်ထပ်အနာဂတ်မှာအကျိုးဖြစ်ပေါ်မှာပေါ့ဒီလိုမျိုးယုံနံတွေစင်စင်မပြတ်ဖြစ်ပေါ်နေတာကိုလည်းပဲရှုနိုင်မယ်ရှုတယ်ဆိုတော့ချမ်းမို့ပါသိနိုင်တာပြောတာ2006ပါမြေဘူးတဲ့လောကဖြစ်ပုံကိုရှုမြင်ပြီးတော့သုံးသပ်ပြပါဆိုတာအဲ့ဆိုနာမ်ရုပ်ဖြစ်ကြောင်းကိုရှုမြင်သိသိရခြင်းအကျိုးအဲ့ဆိုနာမ်ဖြစ်ကြောင်းရုပ်ဖြစ်ကြောင်းကိုရှုမြင်တဲ့အတွက်ဘာအကျိုးရမှာလဲပြားဆိုခဲ့ပြီးတဲ့နာမ်ရုပ်ဖြစ်ကြောင်းသိသိနီးတို့နဲ့နာမ်ရုပ်တို့ရဲ့ဖြစ်ပေါ်ကြောင်းကိုဖြစ်ပေါ်ခြင်းအကြောင်းကိုသိသိရှုမှတ်တဲ့ယောဂီပုဂ္ဂိုလ်အားတဲ့ယုံမှမှုဝိသေကိစ္စ16ပါးကိုပယ်ဖြောက်နိုင်တယ်အလုံးစုံသောဘဝယောနိဂတိဝိညာဏထိတိတတ္တဝါဒတို့ဤကြောင်းကျိုးဆက်မပြတ်ဖြစ်ပေါ်နေတဲ့နန္ဒယုတ်တာရှိတယ်လို့ထင်မြင်လာတယ်အကြောင်းတရားမှာလွယ်ပြီးတော့ပြုသူကာရကပုဂ္ဂိုလ်မရှိဘူးအကြောင်းမှာလွယ်ပြီးလုပ်သူမရှိဘူးငါလုပ်တာမဟုတ်ဘူးအကြောင်းဖြစ်နေတာပြီးတော့အကျိုးဝိဘတ်အစမပြတ်ဖြစ်ပေါ်နေခြင်းမှာလွယ်ပြီးအကျိုးကိုခံစားသူဝေဒကပုဂ္ဂိုလ်မရှိဘူးအဲဆိုရင်လုပ်သူလည်းမရှိဘူးခံစားသူလည်းမရှိဘူးဟုတ်ပြီနော်လုပ်သူကဘာလို့လဲအကြောင်းခံစားတော်ဘာလို့လဲအကျိုးဒါဆိုဝေဒကပုဂ္ဂိုလ်ရှိလားမရှိဘူးလုပ်သူရှိလားသူပြောတာသူဆိုရင်ပုဂ္ဂိုလ်ပြောတာသူဆိုမရှိဘူးဘာပဲရှိတာလဲသင်္ခါရနဲ့ကာမဘောဆိုတဲ့ကာမဘောရှိတယ်သင်္ခါရမှာကုသိုလ်အကုသိုလ်လူပါလားနတ်ပါလားခွေးပါလားရှင်းလေးအဲ့ဒါဆိုရင်ဒိဋ္ဌိကိုဖြုတ်ပေးတာဟုတ်ပြီနော်ပြီးတော့နောက်ထပ်ပြောတဲ့အကျိုးဆိုဝိညာဏတရတဖတ်တာဝေဒနာဝိညာဏတရတဖတ်တာဝေဒနာမှာကြည့်လိုက်ဝိညာဉ်ဆိုတာကနတ်စစ်ဟုတ်ပြီနော်နတ်လို့ဆိုတာဘာနဲ့ပါနတ်နဲ့ရုပ်ဒါဆိုရင်ဘာနဲ့ပါရှိလဲနတ်နဲ့ရုပ်ပဲရှိတာခံစားသူမရှိဘူးလေဟုတ်ပြီနော်ဒါဆိုရင်ဖန်ဆင်းသူလည်းမရှိဘူးဖန်ဆင်းခံပုဂ္ဂိုလ်လည်းမရှိဘူးအကြောင်းနဲ့အကျိုးကလွယ်ဘာမှမရှိဘူးဆိုတာသူတိကျသိလာတယ်အဲ့ဆိုရင်ကိုအာကိုလာတာသူပြအာမကိုတော့ဘူးဘာကြောင့်လဲဆိုတော့ဖန်ဆင်းရှင်ကိုယုံပြီးဆိုရင်လည်း belief ဆိုတဲ့စကားလုံးပြောပြီးဆိုရင်လည်းလူမအားနေသွားတယ်ဘာဖြစ်လို့ဆိုတော့သူကမလုပ်ချင်တော့ဘူးမင်းငါယုံပါလေကွာအဲ့ဆိုမင်းလုပ်တော့ပေါ့ဒါပေမဲ့ငါဘယ်သူမှမယုံဘူးဆိုရင်ဘာလို့ ရလဲယုံကြည်မှုကို
တိဆောက်ယူပါတယ်ယုံကြည်ကိုတိဆောက်ပြီးဆိုရင်ဘာလို့လဲဆိုတော့အတိကိုရှာပြရတယ်ဘယ်မှန်တယ်ဘယ်မှားတယ်ဘယ်မှန်တယ်ဘယ်မှားတယ်ဗုဒ္ဓကဒီနည်းကိုပေးတယ်သူက don't believe hearsay ကြားယုံနေလေမယုံနဲ့အောင်ဖတ်တယ်ဆိုလည်းမယုံနဲ့အောင်ဟုတ်တယ်မလားကြားတာမျိုးမျိုးရှိမှာပေါ့ဆရာဆက်ဆက်ကပြောတဲ့စကားမို့လို့မိဘကပြောတဲ့စကားမို့လို့မယုံနဲ့တဲ့ဆိုတော့ကိုယုံအဲ့ဒါဆိုရင်ဘာတွေ့တယ်ဆိုရင်အကြောင်းနဲ့အကျိုးကိုတွေ့သွားတယ်အကြောင်းကြောင့်အကျိုးဖြစ်တာလို့သူလည်းမရှိဘူးခံစားသူလည်းအဲ့ဒါကြောင့်ဖះမဖြစ်တဲ့မိဘတွေရှိတယ်တရားဝသိပြီးရင်ဖြစ်လာတရားဝရှိမှမရှိပဲနဲ့ဘာပဲရှိရလဲနာနဲ့ရုပ်နာနဲ့ရုပ်ကိုဘာခေါ်ဝိပါကခေါ်တယ်အဲ့ဒါနာနဲ့ရုပ်ဘာကြောင့်ဖြစ်တာလဲကမ္မဆိုရင်သင်္ခါရနဲ့ကမ္မဘောကအကုသိုလ်ကြောင့်ဆိုရင်သင်္ခါရကုသိုလ်ကြောင့်ဆိုရင်ကမ္မဘောကြိုက်တာဖြစ်တာကဘာလဲနာရုပ်ပဲပေါ်မှာပဲအဲ့ဒါသူကပြောတာဒါကြောင့်ဖះကရှင်းရှင်းမဖြစ်ဘူးတရားဝသိပြီးဖြစ်တာမဖြစ်ဘူးမဖြစ်ဘူးလားမဖြစ်ဘူးဖြစ်လားမဖြစ်ဘူးလားမဖြစ်ဘူးမဖြစ်ဘူးလားဖြစ်ဘူးလားမဖြစ်ဘူးဘလို့မင်းမီတော့ပိုင်းမဖြစ်ဘူးဘာဖြစ်လို့ဝိဒေကခံစားတဲ့ပုဂ္ဂိုလ်ဆိုတာမရှိလို့ပြီးတော့ဝိပဿနာပညာရှိသူတို့ကအကြောင်းတရားကိုပြုသူကာရကပုဂ္ဂိုလ်ဝိလေကောင်အစမပြတ်ဖြစ်ပေါ်နေတဲ့အကျိုးကိုခံစားသူဝိလေကပုဂ္ဂိုလ်ဝိလေကောင်ခေါ်ဆိုကြတယ်ဆိုတာဟာတဲ့အမြင်ပညာဝါဒအနေနဲ့သာခေါ်ဆိုကြတာပါတဲ့မှန်ကန်တဲ့ဝိပဿနာဉာဏ်နဲ့ကောင်းစွာသိမြင်နားလည်ခြင်းအကျိုးများဖြစ်ပေါ်တယ်ဟောပြီဒါဆိုရင်မေးစံဖြစ်လာတယ်တရားထိုင်တဲ့ပုဂ္ဂိုလ်တွေရောဝိပဿနာဉာဏ်တော့ဝိပဿနာဉာဏ်နဲ့ပတ်သက်ပြီးတရားထိုင်တဲ့ပုဂ္ဂိုလ်တွေရောဉာဏ်ဖြစ်တဲ့ပုဂ္ဂိုလ်တွေရောငါခံစားတယ်ငါစားတယ်မပြောဘူးလားပြောတာပဲငါလုပ်တယ်မပြောဘူးလားပြောတာပဲခုနပြောတော့လုပ်တယ်မရှိဘူးခံစားတယ်မရှိဘူးဆိုရင်အခုငါလုပ်တယ်ငါခံစားတယ်ဘာကြောင့်ပြောတာလဲဒါကတော့လောကဝဟာရအနေနဲ့သာပြောတာဟောတာဝတိမှာတွေ့တဲ့ယဟန်နဲ့ပုံနာမေးတယ်ရှင်ဘုရားတို့ဘယ်သူကိုယ်ွယ်စသည်ဖြစ်ပေါ်တယ်မျိုးမျိုးဗုဒ္ဓကိုယ်ွယ်တာဒါဆိုရင်ဒိဋ္ဌိဟာငါလို့ပြောတာကိုငါကိုယ်ွယ်ထဲမှာဗုဒ္ဓဝါဒမပါဘူးငါကိုဖယ်လို့ထဲမှာဗုဒ္ဓဝါဒပါတယ်ဒါဆိုရင်ငါဆိုတာမရှိဘူးလားငါဆိုတာမရှိဘူးတဲ့ကျန်ပြောတယ်ဒါဆိုရင်ရှင်မြတ်ဝါဒဘယ်သူသင်္ကန်းတော့ငါသင်္ကန်းပေါ့ကျောင်းကဘယ်သူကျောင်းတော့ငါကျောင်းပေါ့ဟာရှင်မြတ်တော့အပြောတစ်မျိုးအလုပ်တစ်မျိုးခုနပြောတော့ငါမရှိဘူးအခုကျတော့ငါရှိတယ်ဘာတော့ဟဲ့အဲ့ဒီငါကသူများအကုသို့မဖြစ်အောင်တကယ်လို့သာငါပစ္စည်းငါကြောင့်တော့မပြောရင်သူများတွေကမတရားလုံးမှာပေါ့အဲ့ကြောင့်ဝိပဿနာဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေပြောတယ်ငါသားငါသမီးဆိုတာဟာဗာလဲအမိပညာဝါဟာရပဲရှိတယ်သုံးဆွဲတဲ့အနေနဲ့ပဲရှိတယ်ဒါဆိုရင်ဦးဇင်းတို့ပြောတဲ့ငါကရောပြောကြည့်ယဟန္တာတွေပြောတဲ့ငါနဲ့ယဟန္တာနဲ့ငါသင်္ကန်းလို့ပြောတယ်နော်ဦးဇင်းတို့ပုရိသနဲ့ငါသင်္ကန်းပြောမှာပဲအဲ့ဒီငါနှလုံးရဲ့ကွာခြားချက်ကိုကြည့်မယ်ယဟန္တာပြောတဲ့ငါကသူများအာဟုသို့မဖြစ်ဘူးငါပြောတဲ့ငါကလောငါပြောတဲ့ငါကကိုယ်ဝင်အာဟုသို့ဖြစ်တယ်ဟုတ်မလားသဘောပေါက်လားကိုယ်ကအာဟုသို့ဖြစ်တယ်သူများအာဟုသို့မဖြစ်တာကိုလုံးမဟုတ်ဘူးဒီကိုမဆိုင်ဘူးဒီကငါပစ္စည်းမပြောက်ဘူးရေးကြည့်တယ်မတူဘူးဟိုကအဲ့လိုမဟုတ်ဘူးသူများအာဟုသို့မဖြစ်ဘူးရေးကြည့်တယ်အခုငါပြောတဲ့ငါကပါလေငါပစ္စည်းမပြောက်ဘူးရေးကြည့်တယ်အဲ့ဒါကွာသွားတာဟုတ်တယ်မလားအဲ့ဒါကြောင့်ဝိပဿနာဉာဏ်နဲ့ပတ်သက်ပြီးဒီလိုမျိုးသိတဲ့ပုဂ္ဂိုလ်တယောက်မှာပညာပဲကျန်နေတယ်အခေါ်ပဲကျန်နေတယ်ဒါရိုးရိုးပဲပြောတာနော်သူပြောတာဘာမှမဟုတ်သေးဘူးအဆင့်ဘာမှမရှိသေးဘူးကိဟာဝိဒနာဝိတ္တိအဆင့်ဆိုတာဘာမှမဟုတ်သေးတာဘယ်ဉာဏ်စင်တော့မတက်သေးဘူးဉာဏ်စင်မှဆိုရင်သမထနာဉာဏ်မှတက်ရမှာပေါ့အခုရုံးနေတာမကွဲဒီအကြောင်းကျုံးတာမကွဲသေးဘူးအခုမှခွဲနေတော့ရှိသေးတယ်အကြောင်းကျုံးကွဲမှာဘာပေါ်မှာလဲအိဋ္ဌဒုက္ခအနတ္တပေါ်မှာအိဋ္ဌဒုက္ခအနတ္တပေါ်မှာဘာဖြစ်မလဲဖြစ်ပျက်ကိုမြင်မှဖြစ်ပျက်မြင်မှအပြက်မြင်မယ်အပြက်မြင်မှကြောက်မှကြောက်မှဘာဖြစ်အပြက်မြင်မှထွက်ပြေးခြင်းတယ်ဒါအဆင့်ဆင့်သွားတာ哦ဒါကြောင့်ဝိပဿနာဉာဏ်ဘာအဆင့်မှမရှိတာဝိပဿနာဉာဏ်အဆင့်မဟုတ်သေးဘူးဝိပဿနာဉာဏ်အဆင့်ကဘယ်အစဆိုရင်သမထနာဉာဏ်စတာဒါကြောင့်ဝိပဿနာဝိဆိုတာအနိစ္စဒုက္ခအနတ္တနဲ့ပဿနာသိတာအနိစ္စဒုက္ခအနတ္တနဲ့သိတာကဉာဏ်စင်မှာကြည့်လိုက်သမထနာဉာဏ်စတာဟုတ်တယ်မလားဒ
နာမရူပရိစ္ဆေဉာဏ်နဲ့မဟုတ်ဘူးပြီးတော့ပိစယပရိကဉာဏ်လည်းမဟုတ်ဘူးအဲ့ကြောင့်ဦးဇင်းတို့တရားမှတ်တဲ့ပုဂ္ဂိုလ်တွေအာသချက်တစ်ခုကဘာကင်းလဲဆိုတော့ငါကင်းတယ်ဒါဆိုငါဆိုစကားလုံးမပြောဘူးလေဆိုတော့ပြောတယ်တဲ့ဗျဘာလဲနာမည်နေနဲ့သာသုံးတာဘာကြောင့်ဆိုတော့ तू ကကမ္မနဲ့ဝိပါကသုံးဖို့အကြောင်းနဲ့အကျိုးသာရှိတာမို့လို့တဲ့နံပါတ်1ဘာကင်းလဲဆိုတော့ဝိသေကစားကင်းတယ်တဲ့နံပါတ်2နာနေရုပ်တာရှိတယ်ဆိုတော့ तू သိသွားတယ်နံပါတ်3လို့သူမရှိနံပါတ်4ခံစားသူမရှိဒါဆိုဘာရှိလဲအခေါ်သာရှိဆင်းဆင်းသွားတာဒီလိုအကျိုးတွေကောင်းကောင်းရတယ်တဲ့ဗျဘာရှုရင်ဝိပဿနာရှိတဲ့ပုဂ္ဂိုလ်တွေသူပြောတာဟုတ်ပြီနော်ဒါဆိုရင်တော့စဉ်းစားစရာဖြစ်လာတာပေါ့ဝိပဿနာရှုပြီးတော့ဒီလိုမျိုးပြောနေပြီဆိုရင်တော့ဒီလိုမျိုးဆိုနာမည်ကိုနာမည်နဲ့သုံးတာမှန်တယ်နာမည်ကိုဒိဋ္ဌိတန်သုံးရင်မှားတယ်ဟုတ်ပြီနော်အဲဆိုရင်အဲ့ဒါကနာယောဖြစ်ကြောင်းကိုရှုမြင်သိသိရခြင်းအကျိုးအဲ့လိုမျိုးနာယုတ်ကိုရှုမြင်သိသိပြီးတော့အင်္ဂါဝိဒနာဝိတ္တိဉာဏ်ရရင်ဘာကြိုးရလဲဆိုတာနဲ့ပတ်သက်ပြီးမေးဖို့တယ်အဲ့ဒါ80နဲ့ရှေ့တုန်းကမေးဖို့တယ်ရှေးဆရာတွေရဲ့အဆိုကြည့်မယ်ကံကြီးကံပြုသူမရှိအကျိုးခံစားသူမရှိတကယ်ကတော့အကြောင်းနဲ့အကျိုးစင်ဆက်မပြတ်ဖြစ်ခြင်းသာရှိတယ်ဒီလိုမျိုးသိတာမှန်ကန်စွာသိမြင်ခြင်းသမ္မာတတနာဉာဏ်ဒါရှိကဆရာတွေသုံးတယ်လို့သူလည်းမရှိဘူးခံစားသူလည်းမရှိဘူးအကြောင်းနဲ့အကျိုးဆက်နေတာပဲရှိတယ်လို့သိရင်သမ္မာတတနာသမ္မာဆိုတာအမှန်တိုင်းတတနာကမြင်တာဉာဏ်ကသိတယ်အမှန်တိုင်းမြင်ပြီးသိတဲ့ဉာဏ်ကိုသမ္မာတတနာနံပါတ်2အကြောင်းနဲ့အကျိုးဟာတဲ့အကြောင်းနဲ့တကွတခါတပြန်စီလက်ပတ်ပြီးတော့မပြတ်ဖြစ်နေတဲ့တွေ့ဘယ်ဟာကအဦးဆုံးအစွမ်းအစဖြစ်တယ်လို့မသိနိုင်ဘူးတဲ့ဥပမာသစ္စေနဲ့သစ်ပင်တွေရဲ့အဦးဆုံးအစွမ်းအစကိုမသိတယ်လို့ဖြစ်တယ်တဲ့အနာဂတ်မှာလည်းပဲသံဃာရှိနေမယ်ဆိုရင်အကြောင်းကျိုးတွေရဲ့ပြည့်စက်ခြင်းကိုမြင်နိုင်မှာမဟုတ်ဘူးတဲ့သူဥပမာပေးတာဘဲဦးနဲ့ကျက်ဦးတို့ဘဲဦးတို့အစရှာတယ်လို့ပေါ့ဘယ်သူကအရင်လဲကျမကြီးအရင်လားမဟုတ်ဘူးတဲ့ဘယ်နဲ့ဖြစ်တာလဲကျက်ဦးကတဲ့ကျက်ဦးကဘယ်လာလဲကျမဒီတိုင်းပါပဲတဲ့အကြောင်းနဲ့အကျိုးကဘယ်သူကအစဖြစ်တယ်လို့ကိုပြောလို့မရတော့လဲတာဟုတ်ပြီဦးဇင်းတို့သူပြောတဲ့စကားနားမလည်ဘူးလားနားမလည်ပြိဿသမနဲ့ပြန်ကြည့်အဝိဇ္ဇာပစ္စယသင်္ခါရဆိုတာဒါတော့ဦးဇင်းတို့ရထားလို့သိတယ်အဝိဇ္ဇာအကြောင်းကဘာလဲမနေ့ကတော့မေးပြီးအဝိဇ္ဇာအကြောင်းကမသိလို့မရဘူးဘာလဲအာသဝဟုတ်ပြီအာသဝအကြောင်းကဘာလဲလဲရှာလို့ရတာဘယ်သူအရင်ဖြစ်တယ်ဆိုပြောလို့မရဘူးလေဖြစ်ချင်းဖြစ်လာမှာပဲအကြောင်းရှိရင်အကျိုးကဖြစ်လာမှာပဲဒါပေမဲ့ဘာအကြောင်းကြောင့်ဘာအကျိုးဖြစ်မယ်ဆိုပြောလို့ကိုမရဘူးလေဒါကြောင့်လုံးချလဲနေတာတဲ့လိုက်လို့မမီနိုင်ဘူးတဲ့ဒါဆိုရင်ပဲစိုးဘမှာအကြောင်းရှိရင်ဘာဖြစ်မလဲအနာဂတ်မှာလည်းပဲအကျိုးရှိတယ်အဲ့ဆိုရင်လဲမနေဘူးလားဆိုလဲတာပေါ့အဲ့ဒါဘာခေါ်တန်ត្រာလဲတဲ့ခေါ်တာလေနံပါတ်3ဒီသဘောကိုမသိကြတဲ့တွေ့တဲ့ဒိဋ္ဌိတွေကမိမိတို့အလိုရှိတဲ့မပြည့်ပဲနဲ့တတပညာကိုဆွဲလန်းခြင်းတတရာဒိဋ္ဌိဥစ္စရဒိဋ္ဌိကိုအယူရှိခြင်းအချင်းချင်းဆန့်ကျင်တဲ့62ပါးသောမိစ္ဆာဒိဋ္ဌိကိုယူကြတယ်တဲ့ဒီလိုသဘောတိုင်းမှန်မှန်ကန်ကန်မသိလို့ဘာဖြစ်လဲဒိဋ္ဌိဖြစ်သွားတာမှားတဲ့အယူကိုယူသွားတာတဲ့တော်သေးတာပေါ့ဗျာဥစ္စရမယူမိလို့ကံကောင်းတယ်ဗျာဥစ္စရပဋိသန္ဓေကံလေးဆိုးတဲ့ပြောရပါမယ်ပောတိကံတော့ကောင်းတယ်ဗျာပဋိသန္ဓေကံနဲ့ပောတိကံမတူဘူးပဋိသန္ဓေကံဆိုတာတစ်ခါကျရင်ဥစ္စရတောကြိုတောင်ကြားမှာမွေးတယ်ဒါမှဘောဓိကံကြလည်းမဟုတ်ဘူးဗျာတောမှာနေလို့မရဘူးဗျာပညာရှင်တွေရဲ့လက်အောက်ကိုရောက်ပြီးတော့လေစာတွေသင်ရတယ်ပြီးတော့သာသနာအောက်ကိုရောက်ပြီးတော့အတိတွေရှားတယ်ဒါဘောဓိကံခေါ်တယ်ဦးဇင်းတို့ဆိုပဋိသန္ဓေကံလုံးဝမကောင်းဘူးဘယ်ကြောင်မှမွေးမှန်းမသိဘူးလူပြည့်လာတော့မှန်တယ်လေဒါပေမဲ့ကံကောင်းထောင်းပါစွာနဲ့89လောက်မှာကျေးဇူးရှိတဲ့ပုဂ္ဂိုလ်တရားပြောအောင်မှာပေါ့တော့ဆင်းလာတာပဲသူလဲသူတနေ့တစ်ခါဆင်းဖို့တော့မလွယ်ဘူးတဲ့ဗျာရှာပါမှသူဆင်းလာတော့ဦးဇင်းမေးတယ်ကိုရင်လေးဖြစ်နေပြီအချင်းကြရင်ပစ္စည်းညှောက်တော့လေးပေါ့ပြေးလွှားပြီးတော့ခေါ်တော့မေးတယ်ဟဲ့ကိုရင်ငါနဲ့တူလိုက်မလားတဲ့ဘာပဲပြောဦးဇင်းအိမ်မက်ထက်မှဆိုရင်ရန်ကုန်ကရှင်မျိုးတော်ကြီးပဲစိတ်ကူးထက်မှပေါ့တကယ်ကြောက်တော့မဟုတ်ဘူးလေဦးဇင်းတို့နေဘူးတာထိုင်းမှနေဘူးတာဟိုထိုင်းကတားတိုးတက်နေပြီအဲ့ခေတ်က80လောက်ဆိုရင်ထိုင်းမှာတော်တော်ကိုတိုးတက်နေပြီ80ခုနှစ်လောက်
ပုံမှန်ပြည်က88တိဘာမှဖြစ်တယ်ရံဖြစ်နေတော့ရှိသေးတာလေအခုတည်းဖြစ်တော့မပြီးသေးပါဘူးအဲ့ဆိုတော့ဦးစင်ရဲ့စိတ်ထဲမှာတောမှနေရတယ်တိတ်မပြောဘူးဗျတကယ်တော့တောပဲလေရွာဆိုတောကြီးကိုတိတ်ပင်နေမြင်နေရတော့ဦးစင်စိတ်ထဲမှာတိတ်ဘုံမကြဘူးကားကြီးပြန်ထွက်နေတာလမ်းပြန်ထွက်နေတာကြီးကိုဒါမျိုးနေခဲ့ဘူးလေဆိုတော့စိတ်ကူးထဲမှာရှိတယ်မေးတာပေါ့ဝင်လေးရန်ကုန်လိုက်မလားလိုက်မှာပေါ့ဘာလို့မှာတော့လဲမေးတယ်မမိနေသေးရဲ့စားတင်မှာပေါ့တဲ့မလဲမှာဆိုလို့အဲ့ဒါလည်းပါသွားတာတကယ်လည်းရောက်တော့ပြေးစရာတော်တော်ကောင်းတဲ့နေရတယ်ဟုတ်ဘာလို့ဆိုရွှေတုံပန်းဝန်းကျင်ဆိုနေရတာလေတကက်တော်ကြီးပဲရွှေတုံအခုမှဘာဖြစ်ကုန်မှန်းမသိတာတိုက်တာတယ်အမျိုးအရင်ကမရှိဘူးတကက်တော်ကြီးပဲအဲ့မျိုးနေခဲ့ရတယ်ဒါပေမဲ့ဦးဇင်းတို့ပရိသတ်နေကန်ကြည့်လိုက်မယ်ဆိုရင်တကက်ဟိုပါပေါ့နော်ဒီပညာအနေနဲ့ကြည့်မယ်ဆိုရင်ရစရာအကြောင်းမရှိတဲ့နေရာမျိုးမှာနေခဲ့ရတယ်ဒါပေမဲ့ကံအောင်ပြန်ကြည့်တော့ပေါ်တိကံကောင်းတော့လေကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေခေါ်လာတဲ့အတွက်ဘာဖြစ်လဲဆိုတော့ဒိဋ္ဌိကယူစရာအကြောင်းကိုမရှိတော့တာဒိဋ္ဌိကင်းရမယ့်အကြောင်းလေးပဲတဖြည်းဖြည်းသိလာရတယ်ငါတို့ဒိဋ္ဌိဖြစ်စရာအကြောင်းကိုမရှိတော့တာပဲဘာဖြစ်လို့ဒီလိုသဘောတွေကိုသိတော့ဒါဆရာတွေကြောင့်ရတဲ့အကျိုးပဲအဲကြောင့်တင်စားတာလေအာစီယကုနောအနန္တောမတရားဖို့တရားရရင်အဲ့ဆရာကတော့အာစီယကုနောအနန္တောပဲဒါပေမဲ့လူတိုင်းတော့အာစီယကုနောအနန္တောမဟုတ်တော့ဘူးအင်္ဂုလိမာလာလေတနာပါလေဒုက္ခမြာတာရင်ကြီးတဲ့ကလေးတယောက်စာနဲ့တော့လိမ့်နဲ့လိမ့်မှာဘေးပဝန်းကျင်ကထိုးပေးတဲ့စကားအဲ့ဒါမရှိရပေါ့ဗျာဒါ society ဆိုတာရှိတတ်ပါတယ်အဲ့ဒါနဲ့ဆရာစိတ်ဆိုးပြီးတော့ကန်ကြည့်ဆရာကြောင့်မဖြစ်လူသားသမားဖြစ်သွားတာအဲ့ဆိုအာစီယကုနောအနန္တောသေးလားမတော်တော့ဘူးဗျာဦးဇင်းတော်ကံကောင်းတယ်ပြောမှာပဲဒီလိုသဘောမျိုးမသိတဲ့လွယ်တဲ့ဒိဋ္ဌိတွေဟာလေဒိဋ္ဌိတွေဆိုရှားပြောတာမဟုတ်ဘူးကိုယ်လည်းဒိဋ္ဌိဖြစ်မှာပဲသူ့ပဲဒိဋ္ဌိပြောလို့မရဘူးအတွင်းမှားတဲ့ပုံကိုယ်တွေဟာတဲ့ကိုယ်အလိုတိုင်းမပြည့်တဲ့လွယ်တဲ့တတ္တဉာဏ်ကိုဆွဲတန်းပြီးတော့ကိုယ်တိုင်းကိုယ်သဘောတိုင်းမဖြစ်ဘူးလေမဖြစ်ပါလေ create လုပ်တယ်ဒါကြောင့်မို့တောင်ရှိခိုးမယ်တောရှိခိုးမယ်ဒါ create လုပ်တာမင်းကတော့နေပြီဆိုဘာဖြစ်လဲဆိုတော့ရေနဲ့ရှိခိုးတယ်ပေါ့ကံကောင်းကျင်တော့မိုးကရွာတော့မိုးရွာတော့မင်းကသေးသွားတယ်အမြဲတမ်းအဲ့မိုးနဲ့ကိုကိုးရတာရှိတာမရှိတာမသိဘူးလေဆိုပါစို့လူတယောက်ကိုမွေရပေါက်တော့မယ်ဒါပေမဲ့ကံကောင်းကျင်တော့အဲ့မွေကိုသိငယ်ကမြင်တော့ခြိသွားတယ်သူ့အသက်ကိုကယ်ပေးတယ်ပေါ့သိငယ်ကိုကိုးခွဲတာဒါကြောင့်မို့ဒီပရမဆုံးလူတွေကိုးခွဲတာပြောတာပပ္ပရာနေဝဏနေစားတယ်လူတွေအတွင်းဉာဏ်မရှိတော့ဘာဖြစ်လဲတောင်ကိုးခွဲတာနဲ့တောကိုးခွဲတာနဲ့နတ်ကိုအမျိုးမျိုးဖြစ်လာတာဒါဒိဋ္ဌိဖြစ်ခြင်းရဲ့အကြောင်းပဲကိုးခွဲလိုက်ဘာမှမသိတော့ပါလေ creator ကိုဝတ်တန်းတာတယ်ဒါမျိုးဖြစ်သွားတာဒါ60ပါးသောဒိဋ္ဌိတွေဖြစ်လာတာပေါ့တဲ့ကံကောင်းထောက်မှဆိုတာဥစဉ်တော့မှမရှိဘူးနံပါတ်4အယူမှားသူတွေဟာတဲ့ဒိဋ္ဌိနှောင်ရုပ်နဲ့ကြည်တော့ခံရပြီးတဏှာရင်ကြောမှပေါ်လောမျောနေကြမှာပါပဲတဲ့ဘယ်ခါမှတန္တရာဆင်းမှထွန်းမြောင်းမှမဟုတ်ဘူးတဲ့ကံကောင်းတယ်အဲ့ဆိုဒိဋ္ဌိကိုမယူထားရင်ပါပဲတန္တရာကလွတ်ဖို့ဒါကံကောင်းတယ်ပြောရမှာပေါ့အပေကြတာတော့တစ်ခါတော့သွားလိုက်ပါဦးဘာမှမကြောက်နေနဲ့ဟောမှာဘုရားတရားမှန်တယ်ဆိုတာတက်တည်ပြလိုက်ပြီးတော့နှစ်ဘက်ကမြတ်ဗုဒ္ဓရဲ့တပည့်သားအစစ်တွေကတော့တဲ့ပြဆိုပြီးတဲ့သဘောတရားတွေကိုသိရှိပြီးနက်နက်သိမ်မွေးလှတဲ့ကင်းစိတ်ကြောင့်သဘောတရားကိုထိုးထွင်းပြီးတော့သိတယ်ကင်းစိတ်တဲ့ဆိုတာဘာကင်းပါလဲဆိုတော့အကြောင်းအကျိုးကင်းတာသမုတ်ခန္ဓာကင်းတာပေါ့နံပါတ်6အကျိုးဝိဘက်ထက်မှလည်းပဲအကြောင်းကံမရှိအကြောင်းကံထက်မှလည်းပဲအကျိုးဝိဘက်မရှိအကြောင်းကံနဲ့အကျိုးဝိဘက်နှစ်မျိုးဟာအချင်းချင်းစိတ်သုံးနေကြတယ်ဒါပေမဲ့အကြောင်းကံနဲ့ကင်းပြီးတော့အကျိုးဝိဘက်ကမဖြစ်နိုင်ဘူးအကြောင်းထက်မှအကျိုးမရှိဘူးအကျိုးထက်မှအကြောင်းမရှိဘူးတဲ့အကြောင်းကြောင့်အကျိုးဖြစ်နေတာဒါမျိုးကိုသိသွားတယ်ပြီးတော့နံပါတ်9ဥပမာအားဖြင့်တဲ့မိဟာနေရောင်သူရကံကြောင့်ဒါမှန်ဘလို့ပြီးတော့ဗရမယနွားချစ်ကြောင့်စားတဲ့အရာတွေရဲ့အတွင်းမှာမရှိနိုင်ဘူးတဲ့နေရောင်စားတဲ့အရာတို့ရဲ့ပြင်ပမှာလည်းမရှိဘူးဒါပေမဲ့နေရောင်စားတဲ့အကြောင်းကြောင့်မီးဖြစ်ပေါ်လာတာပါပဲတဲ့ဟုတ်ပြီနော်မီးဆိုတဲ့အရာကနေရောင်သူရကံကြောင့်မှန်လို့အဲ့ထက်မှမရှိဘူးဒါပေမဲ့သူတို့ကြောင့်ပဲဖြစ်တယ်အဲ့မှာမှန်ဘလို့နဲ့ပတ်သက်ဦးဇင်းတို့လေးလာသိရှိရတာလေးပေါ့နော်မှန်ဘလို့ဆိုဦးဇင်းတို့မျက်မှန်မှာပါတယ်မှန်ဘလို့လဲမှန်ဘလို့ပဲအဲ့ဒီမှာမီးမရှိဘူးမီးချင်ဦးဇင်းမျက်စိကမီးတော့မှာပေါ့ဒါပေမဲ့နေပူခံပြီးတော့အောက်မှာ6တဲ့ပစ္စည်းခံကြည့်ဘာဖြစ်သွားလဲမီးလောင်တယ်
ဒါပေမဲ့သူပြောတာဒါပေမဲ့နေအောင်စားတဲ့အကြောင်းကြောင့်ဘာဖြစ်လဲမီးဖြစ်ပေါ်တယ်အပူခံလိုက်ဘာဖြစ်မှာမီးဖြစ်လာမှာဒါပေမဲ့ဒီထက်မှမရှိတာဆိုတော့မရှိဘူးတဲ့ဟုတ်ပြီနော်စာနံပါတ်8အဲ့ဒီလိုပဲတဲ့အကျိုးပဲကံအကြောင်းတရားအတွင်းမှာလည်းမရှိဘူးတဲ့ကံအကြောင်းတရားရဲ့အပြင်မှာလည်းမရှိဘူးတဲ့အကြောင်းကံလည်းပဲအကျိုးဝိပဿနာမရှိဘူးအကြောင်းထက်မှလည်းအကျိုးမရှိဘူးအကျိုးထက်မှလည်းအကြောင်းမရှိဘူးဒါပေမဲ့အကြောင်းကြောင့်တော့အကျိုးဖြစ်လာမှာပဲနံပါတ်9အဲ့ဒီအကြောင်းကံအကျိုးဝိမှာစိတ်သုံးတယ်စိတ်သုံးဆိုမရှိဘူးလို့ပြောတာဟုတ်ပြီနော်အကြောင်းကအကျိုးမှာကင်းတယ်တကယ်တော့အကြောင်းကိုဆွဲပြီးမှအကြောင်းကံမှာအကျိုးတရားဖြစ်ပေါ်လာတာပါတဲ့ဒီလောကမှာခန္ဓာဆိုတဲ့တဏ္ဍာကိုပြုလုပ်တဲ့ဖန်ဆင်းတဲ့နတ်မြတ်ဆိုတာမရှိဘူးတဲ့တကယ်တော့တဲ့ဟေတုတံပါရအကြောင်းကြောင့်ယုတ်တရားနန္တရားတွေအဆက်မပြတ်ဖြစ်ပေါ်နေတဲ့ဟေတုဆိုတာကအကြောင်းတံပါရကအဆောက်အထောက်ပံ့အကြောင်းအထောက်ပံ့ရှိလို့သာတဲ့ယုံနဲ့နံဖြစ်ပေါ်နေတာပါတဲ့အကြောင်းထောက်ပံ့မှုမရှိဘူးဆိုရင်ယုံနဲ့နံဖြစ်စေအကြောင်းမရှိဘူးတဲ့နောက်ဆုံးတော့ဘာကိုတတ်လိုက်ဆိုရင်ဣဒရနေမာနဖန်ဆင်းရဝါဒကိုတတ်တယ်ဖန်တီးတဲ့သူမရှိဘူးတဲ့သူ့လိုလိုဖြစ်တာလည်းမဟုတ်ဘူးတဲ့ဘာရှိတယ်အကြောင်းကြောင့်အကျိုးဖြစ်တာပါတဲ့ညာတာပရိညာဟောတရားမှန်ရင်အဲ့ဒါမဟုတ်လို့ဆရာတော်ကဟောလေရှိတယ်လေညာတာပရိညာဦးဇင်းတော်ကစုံပဲဗျမဟုတ်လည်းနာတာပဲမာစီလည်းနာတာပဲဘာနည်းလဲဆိုပြန်နေအဲ့ဒါတချို့မင်းမပြမကြက်ဘူးဗျရှင်ပြကဘာနည်းနဲ့တရားပြမှာတော့တဲ့မင်းပြောလိုက်တယ်ဘုရားနည်းနဲ့ပြမှာတော့သူမကြက်ဘူးသူတို့နည်းနဲ့ပြစီခြင်းတယ်သူတို့နည်းကဘုရားနည်းမှာမဟုတ်ရင်ဦးဇင်းပြစရာမှမလိုတာသူတို့နည်းကဘုရားနည်းဆိုဦးဇင်းပြမှာပေါ့အဲဦးဇင်းတော်ကတင်းတဲ့မှာမဟုတ်လည်းပါတယ်မာစီလည်းပါတယ်ဒီကမှာစာပေနဲ့ပတ်သက်ပြီးပြောပြီးဆိုရင်မာစီဆရာတော်လှုပ်ပြီးပြောလို့မရအော်စရာစာပေအများကြီးရေးနေတယ်လို့လေမှားတဲ့ချက်ကိုအများထောက်ပြတယ်ဆိုတော့တိကကြောင့်မှားပေါင်း1000လို့ရှိတယ်ဘာမှဘုန်းကြီးဘုန်းကြီးမှမကြိုက်ဘူးသူထောက်ပြသွားတာတန်နာအောင်ဒရန်တန်နာဂေတက်ပဲနာတော့လည်းမကောင်းဘူးဒါမကောင်းဘူးနာဂေတက်ကဒါမယူနဲ့မှားနေလို့ဒီဘုန်းကြီးတစ်ပါးရေးတဲ့စာကိုဘာမှဘုန်းကြီးတစ်ပါးထောက်ပြတာကိုဘာမှဘုန်းကြီးမကြိုက်ဘူးတိကကြောင့်အမှားအများကြီးပဲထူးထူးဆန်းဆန်းဒါပေမဲ့သူစာပေမှားတာပြောတာမဟုတ်အတွေးခေါ်မှားတယ်အထားတို့မှားတာဒါသိတယ်ဆိုတော့ပညာတတ်မှသိတာလေပညာမနဲ့ပဲသိပါမလဲဦးဇင်းတို့ခုတည်းမသိဘူးဒါပေမဲ့လက်ဒီနေ့ဖိုင်တော့ဦးဇင်းတို့သိမှာပေါ့ဘယ်နေရာမှာမှားတယ်ဘာမှားတယ်ဆိုထူးထူးဆန်းဆန်းမဟုတ်ပါဘူးမှားတယ်ဆိုတာသူထောက်ပြသွားတာဒီလိုမှားတယ်ဒါပေမဲ့ဘောင်မခွင့်ရတော့မကြိုက်ဘူးဒါပြောစရာလားအဲ့မှာတီကာကြော်ပြီးတော့ပါလားတီကာမောဆိုတာတီကာတိုက်ဝက်တစ်ခေတ်ဆန်းခဲ့သေးတယ်ဟာဆရာတော်ရေးကြတာလေပါဠိလိုနဲ့ရေးကြတာမင်းကဘာမို့လို့လဲမင်းကဘာအဲ့မျိုးထောက်ပြတာလေအဲ့မျိုးဦးဇင်းတို့ကနီးဆောင်ပေါ့လေအဲ့လောက်ထိပညာတတ်တဲ့ပုံကိုယ်တွေရှိခဲ့တဲ့အချိန်လုံးကမပေါ်ခဲ့ပါဘူးသူကဒါပေမဲ့နောက်ပိုင်းမှာသူပေါ်တယ်ဆရာတော်ဥဒ္ဒရိယဆိုလက်ဖြတ်ခါတယ်ငါတို့မမြင်တဲ့ဟာသူသိတယ်မာစီဆရာတော်ကစာပေနဲ့ပတ်သက်နာမည်မကြည့်ဘူးနာမည်ကြည့်တာကမင်းကုန်းဆရာတော်ပြီးတော့ဆရာတော်ဥဒ္ဒရိယဒီမစိုးရင်ဆရာတော်ဥဒ္ဒရိယဆိုစတာတော့တာဒါပေမဲ့မဟာစီကသူကအသိကိုအကျင့်နဲ့တွဲထားတာဒါပေမဲ့အဲ့ဒါဘယ်သူမှမသိဘူးလေကျွန်တော်သိတယ်ဆိုဘယ်သူပြောနိုင်မှာတော့ပရမသောသိတာကသရတန်ခဏတင်မှာသိတာသရတန်ခဏမှာသူကမိကုန်းကိုမေးပြသွားတာအဲ့ဒါကမင်းကုန်းဆရာတော်လို့ငါလည်းသိတယ်လို့မပြောပေမဲ့ပြောသလိုပဲပြီးတော့အဲ့ဟာကိုသရတန်ခဏတင်တယ်ဥစ္စာကစာအုပ်ပြန်ရေးရတယ်ဒီစာအုပ်တွေလေသရတန်ခဏတင်တယ်ဆိုချမ်းမဟုတ်ဘူးဒီပိဋကခရနေတော့ပါလေဒီဘာအခရခုံးလဲအဲ့ပုံနှိပ်တာပေါ့နော်အဲ့ဗမာပြည်မှာပုံနှိပ်တယ်တကယ်လို့ဦးဇင်းတို့ကြောက်တဲ့ခရရှိပြီသားဗမာပြည်မှာရှိတယ်လေကြောက်တဲ့ရေးတာတကယ်ကစာပေနဲ့ရေးတာကြပါပြီအဲ့မှာသူကထောက်ပြသွားတာဆရာတော်ဥဒ္ဒရိယဟဲအော်ဆရာကောင်းလိုက်တာနဲ့ငါတို့မမြင်တာကိုအဲ့ဦးစင်းတွေကမြင်တယ်မာစီဆရာတော်ပြောတာဥဒ္ဒဗနာသူမြင်ထားလိုက်တာဒီဒါဆိုရင်မဖြစ်သင့်ဘူးဒါဆိုရင်ဖြစ်သင့်တယ်အကုန်လုံးသူပြောရဲတယ်အော်ဆရာကောင်းတာသူကအကျင့်နဲ့သိပြီးတော့ပြောသွားတာသူကတာမန်ပုဂ္ဂိုလ်တော့မဟုတ်တာသိရတယ်ဒါနဲ့မဆန်းပါဘူးသူရဲ့ဆရာလည်းကြည့်တယ်မင်းကောင်းစီတော်ဆရာတော်ကြီးမင်းကောင်းစီတော်ဆရာတော်ဆိုရင်ရထိုင်းပါရက်ပြီးတော့သူเจ้าမဆိုမွေလေးကြီးပဲတဲ့ဒါလူရဲ့အမြင်မှာပေါ့ဦးဇင်းတော်တွေးကြည့်တယ်မွေတော့မဟုတ်တော့ပေါ့မွေဆိုတာငကားပဲလေသူเจ้าမမွေလေးကြီးပဲတဲ့ဒီမာသီဆရာတော်တောင်ပုလူဆရာတော်က
ထိထိကျဲတယ်လေသူဆရာလည်းပြန်ကြည့်မင်းကောဇေတုံဆရာတော်ကြီးကိုအဲ့မှာဆိုရင်သူကဒါထွက်သွားတာပေါ့နော်ညာတပရိညာနဲ့ပတ်သက်တော့ဒီမင်းဒီမဟုတ်ဘူးဆရာတော်ဟောတဲ့ဟာကြီးကိုဦးဇင်းပြောပြတာပါဘယ်တရားပဲဖြစ်ဖြစ်ကောင်းရင်ယူလိုက်ဘယ်ဆရာတော်ဟောကိုတဲ့တင်တော်ရင်နာလိုက်ပါဘယ်ဆရာတော်မှဘယ်ဆရာတော်ဆိုအတ္တဒိဋ္ဌိကြည့်ပြီးတော့သွားလုံးနေနဲ့ဒိဋ္ဌိကိုဖြုတ်ဖို့ကြိုးစားတဲ့ပုဂ္ဂိုလ်တွေကဒိဋ္ဌိပြုတ်နိုင်တဲ့တရားဆိုနာတာနာဒိဋ္ဌိပြုတ်စေတဲ့စာပေစဉ်ဖတ်ဖတ်ဒိဋ္ဌိအာကြီးမဲ့ဆိုရင်မဖတ်နဲ့ဒိဋ္ဌိအာသေးမဲ့ဆိုရင်ဖတ်ဒေါသအာကြီးမဲ့ဆိုရင်မနာနဲ့ဒေါသအာသေးမဲ့ဆိုရင်နာဘယ်တရားမဆိုကိလေသာကင်းစေတဲ့အကြောင်းတရားဖြစ်ရမယ်ကိလေသာအာကြီးစေမဲ့တရားဆိုရင်မဖတ်နဲ့ဘာဖြစ်လို့လဲဦးဇင်းတို့မပြောလဲဖတ်မှာပဲလေမလုံးနဲ့ပြောတယ်လုံးမှာပဲလေအဲ့ကြောင့်ဦးဇင်းတို့ကမလုံးနဲ့ပြောတာဟုတ်ပြီနော်အဲ့မှာညာတာပရိညာဖြစ်ပုံနဲ့ဒီလိုမျိုးကမ္မဝဝိပါကဝအစွမ်းနဲ့နာယောဖြစ်ကြောင်းကိုသိသိပြီးကာလ၃ပါးမှာယောမမှုမှန်သမျှကိုပယ်ဖြောက်ပြီးတဲ့ယောဂီပုဂ္ဂိုလ်ရဲ့တန်တန်မှာဒီလိုမျိုးအကြောင်းအကျိုးနာယောတိတိကျကျသိသွားတဲ့ယောဂီပုဂ္ဂိုလ်မှာကာလ၃ပါးမှာဖြစ်တဲ့နာယောတရားတွေဟာသုတိပဋိသန္ဓေရဲ့အစွမ်းနဲ့ထင်ရှားဖြစ်ပေါ်လာတယ်ရပါနော်ကာလ၃ပါးမှာဖြစ်တဲ့နာယောတရားတွေဟာသုတိပဋိသန္ဓေနဲ့ဖြစ်ပေါ်လာတယ်ပေသောဘန်အတိတ်နာကမှာဖြစ်ခဲ့တဲ့နာယောတွေဟာသုတိပဋိသန္ဓေနဲ့ဖြစ်ပေါ်လာတယ်ဒီအချိန်မှာယောဂီပုဂ္ဂိုလ်ဟာနာယောကိုဖြစ်ဖြစ်နာယောဖြစ်ကြောင်းကိုဖြစ်ဖြစ်ပိုင်းခြားပြီးတော့သိသွားပြီတဲ့အဲ့ဒါမျိုးသိတာကိုပဲညာတပရိညာညာတသိတဲ့နာကိုပရိညာပိုင်းခြားပြီးသိတာညာတပရိညာကညာတကသိထိုက်တာကိုပရိညာခွဲခြားပြီးသိတာဘယ်လိုသိရမလဲဆိုတော့နာယောကိုပဲဖြစ်ဖြစ်နာယောဖြစ်ကြောင်းကိုပဲပိုင်းခြားပြီးသိတာပြောတာဥစ္စာသိခဲ့ပြီလေနာဖြစ်ကြောင်းရှိတယ်ယောဖြစ်ကြောင်းရှိတယ်နာဖြစ်ကြောင်းရှိတယ်ဒီနေရာမှာတော့ဒါကျင့်တယ်ဆိုကြလို့မှာဟိုဘက်ပြန်ကြည့်မှာနဲတော့မဟုတ်ဘူးနာဖြစ်ကြောင်းယောဖြစ်ကြောင်းနာယောဖြစ်ကြောင်းသူပြောခဲ့တယ်အဲ့ဒါမျိုးသိသွားတဲ့ယောဂီပုဂ္ဂိုလ်ဟာတဲ့နာယောဖြစ်နာယောဖြစ်ကြောင်းကိုပိုင်းခြားပြီးသိတယ်လို့ပြောလို့ရပါတယ်အဲ့ဒီလိုမျိုးသိတာကိုပါလေညာတာပရိညာသိတာကိုပိုင်းခြားပြီးသိတာညာတပရိညာဆိုတာတဲ့သိထက်တဲ့တရားကိုပိုင်းခြားပြီးသိတဲ့ဉာဏ်မျိုးပြောတာပဲတဲ့ဒါဆိုတော့သိထက်တဲ့တရားပါလေနာနဲ့ရုပ်ပဲတနည်းအကြောင်းနဲ့အကျိုးပဲဘယ်အကြောင်းကြောင့်ဘယ်အကျိုးဖြစ်တယ်အဲ့ဒီအကျိုးတရားကဘာအကြောင်းကြောင့်ဖြစ်တယ်ဆိုတာကိုသိရင်အဲ့ဒါညာတပရိညာပဲပေါ့အဲ့ဒါ2003မှာမေးဘူးတယ်ဗျညာတပရိညာဆိုတာဘာလဲပေါ့မေးဘူးတယ်ကိုပြင်မကိုရမှာပဲဗျာဘယ်သူမှပြင်ပေးလို့မရပါဘူးဦးဇင်းတို့ဘလောက်ပဲစားပေးကိုသင်ပေးမှန်တယ်ပြောဦးဇင်းတို့ဘာမှမဟုတ်သေးဘူးနော်ဘာအရိယာမှမဟုတ်ဘူးဘာအစင်တမ်းမှမရှိဘူးပုရုဇဉ်မှာဆိုရင်အရင်ကြီးရှိသေးတယ်ပုရုဇဉ်နူလေးမဟုတ်တော့အရင်ကြီးရင်ထော်နေတာဒါပေမဲ့ဗုဒ္ဓစာပေလေးကိုသိတဲ့အတွက်ဘာပဲပြောပေါ့ကိုရတယ်လို့ဆိုတဲ့စကားတော့အစမပြောဘူးကိုမမရသေးတာဒါပေမဲ့ဖယားဖိစိကဗုဒ္ဓအရိယာပုဂ္ဂိုလ်တွေသိတယ်လို့သိစေချင်တာတော့အမှန်ပဲဗျဘာဖြစ်လို့ဆိုဒုက္ခများလို့အရှင်များကြောင့်သိအောင်လုပ်ပါလားဆိုမေးမနေနဲ့လေဗျာမေးမနေဆိုမမေးနဲ့ပြောတာဟုတ်ကိုတကယ်လူတွေကိုလေဒုက္ခသိကင်းစေချင်တာအမှန်နဲ့ပြောတာဒေါသလည်းမရှိစေချင်ဘူးဒုက္ခလည်းမရှိစေချင်ဘူးခန္ဓာလေးခဏရတာသူများကြောင့်အကုသိုလ်ဖြစ်မဲ့စားကိုကြောင့်ကိုအကုသိုလ်ဖြစ်ပေါ့ဦးဇင်းတော်တွေးသူများတော့မသိဘူးပေါ့နော်ကိုအကုသိုလ်နဲ့ကိုတော်မှလဲထွက်နေတာလေသူများကြောင့်အကုသိုလ်နဲ့တော့အပြည့်မခံနိုင်ဘူးပြောဟုတ်တယ်မလားအဲ့ဒါကြောင့်တတ်နိုင်မဲ့ဆိုရင်ပေါ့နော်ဖြည်းဖြည်းနဲ့သူများကြောင့်ဖြစ်မဲ့အကုသိုလ်အဖြစ်မခံဘဲနဲ့ပြီးတော့ကိုကြောင့်ဖြစ်မဲ့အကုသိုလ်လည်းပဲမဖြစ်စေဘဲနဲ့ကြိုးစားအားထုတ်ပြီးနေမယ်ဆိုရင်မကြပါဘူးဗျတရားဆိုတာကကိုယ်မှကတ်နေတာပဲဒါပေမဲ့တရားသိနိုင်တဲ့ဉာဏ်မရှိသေးလို့သာမမြင်သေးတာပါအဲ့ဒီဉာဏ်ကိုမပိုင်ခင်ကံတွေရော့အောင်တော့လှုပ်ထားတဖြည်းဖြည်းနဲ့ကံရောနေပြီဆိုရင်ဉာဏ်ကအားကောင်းနိုင်အချိန်မရွေးသတ်လို့ရတာပေါ့တော့ဉာဏ်တပရိညာခေါ်တာပေါ့နော်အကြောင်းအကျိုးကိုသိပြီးတော့ဒါကံအကြောင်းဒါကဝိဘက်အကျိုးဒါကယောဒါကနာဒါယောဖြစ်ကြောင်းဒါနာဖြစ်ကြောင်းဒီလိုမျိုးခွဲခြားစိတ်ဖြာပြီးတော့သိပြီဆိုရင်သိတာသိနေတာဖြစ်တဲ့တွယ်ကင်းနေတာတော့ကင်းသွားမှာပေါ့အရိယာထဲမှာအနေဆုံးဖြစ်တဲ့သောတာပန်ပုဂ္ဂိုလ်ဖြစ်ပြီးဆိုရင်တဲ့
သူမှကင်းတာလေးကိုအောစရာကြည့်လိုက်ဒိဋ္ဌိလုံးဝကင်းတယ်ဝိသေကိစ္စလုံးဝကင်းတယ်လုံးဝကင်းတဲ့ထဲမှာနောက်ထပ်ထပ်ကြီးအိတ်တာမရှိရလုံးဝကင်းတယ်တဲ့ဗျာအားကြစရာမရှိဘူးသူတို့အားကြဆိုမရှိဘူးသူတို့မှာဟိုလိုအားကြဘာဖြစ်လဲဆိုတော့ကြာရင်အားကြရင်ဘာဖြစ်လာလဲအိတ်တာဖြစ်တတ်တယ်တဲ့ဗျာဒီတိုင်းပဲမပေးခြင်းဘူးမကမ်းခြင်းဘူးဆိုတဲ့စိတ်တွေသူတို့မှာမရှိဘူးတဲ့အဲ့ဒီစိတ်မျိုးဆိုတော့မွေးရမှာပေးခြင်းကမ်းခြင်းပြီဆိုမှတော့လောဘကပါသွားတာပေါ့ဒါကြောင့်သူကဒိဋ္ဌိကတတန်ပြောမရှိတာဒါဆိုရင်ဦးဇင်းတို့ကအခုသူပြောခဲ့တဲ့ထဲမှာဒိဋ္ဌိဝိတ္တုရဲ့ကင်္ခာဝိရဏဝိတ္တုရဲ့ဒိဋ္ဌိဝိတ္တုကဒိဋ္ဌိကိုပါစေတာကင်္ခာဝိရဏဝိတ္တုကဝိသေကိစ္စကိုပါစေတာဒိဋ္ဌိနဲ့ဝိသေကိစ္စပါပြီဆိုရင်အိဒါမရှိတာကပါသွားတာပဲအဲ့ဒါကိုသူကသုဒ္ဓသောတာပန်ပြောတယ်ဆိုတော့ကိုယ်လည်းပဲဘာပဲပြောပေါ့ဗျာအဲ့သောတာပန်ဆိုတဲ့နာမည်လေးခံရအောင်ကိုယ်တိုင်ကြိုးစားကြည့်ရမှာသောတာပန်ဆိုတဲ့နာမည်ကဆရာဒဇိကပ်ပြီးလို့ရတာမျိုးမဟုတ်ဘူးဖះဖြစ်ပြီးဟေးဆိုဖះကသူ့ကိုသူ့နာမည်တက်တာတခြားကြောင့်မဟုတ်ဘူးအနေကဇာတိတန်တာရံတန်တရာတရှောင်းမှာခန္ဓာဆိုတဲ့အင်ကိုစောင့်ခဲ့တဲ့တဏှာဆိုတဲ့အကြောင်းတရားကိုမြင်ပြီးတော့သတ်ပြီးသားမို့လို့သူကိုယ်သူငါဗုဒ္ဓဖြစ်သွားပါလားလို့သူသိတာဒီတိုင်းပဲသစ္စာလေးပါးကိုကိုယ်တိုင်ကျင့်ပြီးသိရင်ငါယန္တာဖြစ်ပါလားငါအရိယဖြစ်ပါလားဆိုတာသိတယ်ဟုတ်ပြီအရိယဖြစ်ပါလားဆိုတာကိုတိတိကျကျမသိနိုင်ပေမဲ့ငါအရိယဖြစ်နိုင်ပါလားဆိုတာကိုတော့ကိုသိလို့ရတယ်လောဘဒေါသမောဟတန်းတဲ့လားပါနေပြီသိသွားတာမဟုတ်သေးဘူးဆိုရင်ငါအရိယဖြစ်အောင်လုပ်နေစမ်းရှိသူတယောက်ဘာလားဆိုတာသိနိုင်တာပေါ့ဟုတ်တယ်မလားသူတို့လည်းပဲဒီတရားကြောင့်ဒီအဆင့်ကိုသိသလိုကိုလည်းပဲဒီတရားကိုပါအောင်လုပ်နေရင်ကိုလည်းပဲဘာဖြစ်မယ်ဆိုတာမှန်ကြည့်လို့ရတာပဲလေဒါကြောင့်ကိုကိုအဖြစ်ထုတ်ကြည့်ပါငါအရိယဖြစ်နိုင်သူလားအရိယမဖြစ်နိုင်သူလားဖြစ်နေတာကိုတွေးနေစရာမလိုဖြစ်ရင်သိကိုသိမှာသောတာမဖြစ်တော့မှသောတာမဖြစ်မှမသိဘူးဆိုဟုတ်ပုံမဟုတ်ဘူးသောတာမဖြစ်မသိဘူးဆိုဟုတ်ပုံမဟုတ်တာသူကမဲကိုဆင်ခြင်တာရှိတယ်ဖို့ဆင်ခြင်တာရှိတယ်ပယ်ပြီးကိလေသာဆင်ခြင်တာရှိတယ်မပယ်သေးတဲ့ကိလေသာဆင်ခြင်တာရှိတယ်နိဗ္ဗာန်ကိုအောင်ယူတာရှိတယ်လေဒါသူတို့အလုပ်ကိုအဲ့ဆိုပယ်ပြီးကိလေသာကိုဆင်ခြင်တဲ့ကောင်ငါဘာကိလေသာမရှိတော့ဘူးမပယ်တဲ့ကိလေသာကြည့်တဲ့ကောင်ငါဘာကိလေသာရှိတယ်ဒါသိတာပဲအဲ့ဆိုကိုပြန်ကြည့်လိုက်ဥစ္စာတော့ပယ်တဲ့ကိလေသာဘာမှမရှိသေးဘူးပယ်ရမယ့်ကိလေသာအများကြီးရှိတယ်ဒါသိရင်တော်ပြီပေါ့အဲ့ဆိုရင်ဘာဖြစ်လဲဆိုကိလေသာပါသွားတယ်ကိလေသာပါလာဆိုရင်ဒီလိုမျိုးသိပြီးတော့ကိလေသာပေါင်းလုံးနိုင်ပြီဆိုရင်သိကြပါတယ်ငါလည်းပဲသောတာပန်ဖြစ်နိုင်တဲ့ပုဂ္ဂိုလ်တရားဖြစ်နေတာမဟုတ်တော့ဖြစ်နိုင်တဲ့ပုဂ္ဂိုလ်တရားဆိုရင်ကိုယ်သိပြီးကြိုးစားမယ်ဆိုရင်ရနိုင်တာပဲပေါ့ရှေ့ကသွားတဲ့အရိယာတွေရဲ့ခြေလမ်းတိုင်းနောက်ကလိုက်မယ်ဆိုရင်ရှေ့ကသွားတဲ့အရိယာတွေရောက်တဲ့နိဗ္ဗာန်ကိုလည်းရောက်မှာပါပဲပေါ့အဲကြောင့်တရားချစ်ခင်သူတော်စင်များအရိယသူတော်စင်များသစ္စာလေးပါးမြတ်တရားကိုပန်းချတဲ့နဲ့မျက်မှောက်ပြုပြီးနိဗ္ဗာန်ကိုရောက်ကြတယ်လို့မတရားဖို့တရားရရှိတယ်လို့သူတော်စင်များလည်းပဲယုံနဲ့အကြောင်းတရားကိုသိပြီးတော့မတရားဖို့တရားများကိုမျက်မှောက်ပြုပြီးနိဗ္ဗာန်ကိုရောက်နိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း